အားလုံးပဲမင်္ဂလာပါမြန်မာဒေါက်တာစတာဒီကနေပြီးတော့မှတဖန်ပြန်လဲကြိုဆိုပါရစေကျမတို့အစီအစဉ်စခင်မှာအစပြုဆူတောင်းကြပါစို့နနတကုနေပြည့်စုံတာမျိုးကိုချစ်တော်မူသောထာဝရဖခင်ရှင်ကိုရှင်ကျေးဇူးတော်ကိုချပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်တာနုကွယ်ကဆောင်မယုံတမကကိုရှင်ရဲ့ထားမြောက်ရဥပုပ်တော်နေ့၌ကိုရှင်ကိုဝတ်ပြုရတော့ခွင့်ကိုရှင်ရဲ့မိတဲ့ဖွဲ့တော်ခွင့်ကိုရှင်ထံ၌ကိုရှင်ချီးမွမ်းခြင်းများကိုတည်ဆူရတဲ့ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောတရှင်ကျမ်းမှာချင်းကိုပေးတဲ့အတွက်ကြောင့်လည်းတဖန်ကျေးဇူးတင်ပါ၏ကိုရောခုလိုမျိုးနာမကျမ်းချင်းများစွာထဲမှာကျွန်ုပ်တို့ကိုကွယ်ကာလျက်ကျွန်ုပ်တို့ကိုကျမ်းမှာချင်းပေးလျက်ကိုရရှင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ကိုရရှင်အသက်ရှင်စေတဲ့အတွက်ကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်ုပ်တို့တသက်မှာကိုရရှင်လူတော်အသက်မရှိမိတော့ချင်းအနာအီများတော်၎င်းတိလျက်နဲ့ပြုလို့မိတော့အပြစ်များတော်၎င်းကိုရရှင်ကျွန်ုပ်တို့အပြစ်လုံးစုံတစ်ခုစီတိုင်းကိုရရှင်ခွင့်လို့ပေးတော်မူလျက်ယေရှုတည်းတော်ပြင်စေကြောပေးတော်မူပါဒီကနေ့ပြုလုပ်မဲ့ Bible Study ကိုလည်းကောင်းကြီးပေးတော်မူပါနောက်ဆက်သားစီးမြောက်ဖယ်ရှားပေးတော်မူလျက်ကျွန်ုပ်တို့အလယ်၌အတူပါရှိတော်မှာကြောဒီနေ့ကရရှင်လေ့လာမဲ့ကရရှင်တို့ကပတ်တော်များကိုလည်းကောင်းကြီးပေးတော်မူလျက်ကျွန်ုပ်တို့လူသားများကိုကရရှင်ဖန်ဆင်းသည့်အချိန်၌အပြစ်ကင်းမဲ့လျက်သို့တော်ညာလည်းပဲကရရှင်စကားကိုနားမထောင်ခြင်းအပြစ်ကြောင့်ကရရှင်နားမထောင်ခြင်းကြောင့်အပြစ်ထဲရောက်ရှိသွားတယ်ဆိုတဲ့အရာကိုကရရှင်လေ့လာတဲ့အခါမှာလည်းဂျာနာတို့ရောက်စီတိုင်းတော်လကောင်းကရရှင်တို့ကပတ်တော်ကိုဝင်ငှမဲ့ကျွန်ုပ်တသက်ပေါ်မှာတော်လကောင်းကရရှင်ကောင်းကြီးမြတ်တက်ရောက်စေတော်မူလျက်ဒီ Bible Study အားဖြင့်ကိုရှင်ဘုန်းတော်တင်ရှားဖို့ဖြစ်စေတော်မူပါအချိန်တိုင်းလုံးစုံတစ်ခုစီတိုင်းကိုရှင်လို့တော့အနန္တအခါမှာတပါးသီးတော်တော်သခင်ယေရှုမိနာမပြုအလုံးရည်စွာဖြင့်ဆုတောင်းစကန်နိုင်ကြပါ၏အာမင်ကျမတို့ဒီကနေ့လေ့လာမယ်သင်ခန်းစာကလူသားတွေရဲ့ဖန်ဆင်းတဲ့နော်ခေါင်းစဉ်ကပေါ့နော်အပြစ်ကင်းမဲ့သောလူသားရဲ့မူလအပြစ်ကင်းမဲ့သောလူသားရဲ့မူလကျမတို့သိထားဖို့ဟိုကမူလနဲ့အခုအချိန်နဲ့အခါနဲ့ကမတူဘူးအခုအချိန်မှာကျတော့ကျမတို့ကအပြစ်ကင်းမဲ့တာမဟုတ်တော့ဘူးကျမတို့အခုအချိန်မှာအပြစ်သားဖြစ်သွားပြီ။ဘာကြောင့်အပြစ်ကင်းမဲ့တော့လူသားရဲ့နော်မူလလို့ကျမတို့ပြောရတယ်လဲဆိုတော့ဘုရားသခင်ကလူသားတွေကိုပထမဆုံးဖန်ဆင်းတဲ့အခါမှာဖန်ဆင်းခြင်းပြုလုပ်တဲ့အခါမှာကျမတို့လူသားတွေမှာအပြစ်မရှိဘူး။ကျမအဲ့ဒီကိုဘယ်လိုသိနိုင်လဲဆိုတော့ကဘာဦးချမ်းကိုကျမဖတ်ကြည့်တဲ့အခါမှာနော်ကျမတို့တွေ့ရတယ်။ဘုရားသခင်ကလူသားကိုအပြစ်နဲ့မဖန်ဆင်းဘူး။တန့်ရှင်းစွာသူကဲ့သို့ပဲဘုရားသခင်တန့်ရှင်းစွာကျွန်ုပ်တို့လူသားတွေကိုဖန်ဆင်းတယ်အထူးသဖြင့်အာရန်နဲ့အေဝါကိုဖန်ဆင်းတယ်ကပ္ပဦးကျန်ခန်းကြီး1အပိုင်ငယ်1နော်ခန်းကြီး1နဲ့ခန်းကြီး2ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာတိရစ္ဆာန်တွေရောနော်ကပ္ပကြီးရောစัจ java ကြီးတစ်ခုလုံးကိုဖန်ဆင်းကြောင်းကပ္ပဦးကျန်ခန်းကြီး1မှာပေါ်ပြပြီးတော့မှကပ္ပဦးကျန်ခန်းကြီး2မှာကျတော့လူသားရဲ့ဖန်ဆင်းခြင်းကြောင့်ဘုရားသခင်ကတိကျစွာနော်အသေးစိတ်ကျွန်တော်တို့ကိုပေါ်ပြထားတယ်ဆိုတော့ဒီအရာတွေကိုကြည့်ခြင်းအပြင်ကျွန်ုပ်တို့အသက်တာမှာဘုရားသခင်ကလူသားကိုဖန်ဆင်းတဲ့အခါမှာအပြစ်ကင်းမဲ့ဆိုတာအပြစ်ကိုမရှိဘူးเนาะတခြားနည်းနဲ့ပြောမယ်ဆိုရင်အပြစ်လုံးဝမရှိဘူးနှံ့ရှင်သောတတဝါဖြစ်တယ်အသက်ရှင်သောတတဝါဖြစ်တယ်ဘုရားသခင်ကအထာဝရအသက်ရှင်သည့်အားလျော်စွာတင်နဲ့ကျွန်တော်ဘုရားသခင်ပေးထားတဲ့အသက်ကိုရရှိသောလူသားကိုဖန်ဆင်းတဲ့အခါမှာလည်းဘုရားရဲ့ဇီဝတတ်မှုပေးသည်နဲ့အားလျော်စွာလူသားလည်းအသက်ရှင်တဲ့တတဝါဖြစ်လာတယ်ဆိုတော့ကျွန်ုပ်တို့ရဲ့เนาะလူသားတွေရဲ့အစအဦးမူလကိုကျွန်တော်တို့ကြည့်တဲ့အခါမှာလူသားတွေမှာအပြစ်လုံးဝမရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဘုရားသခင်ကိုသိနိုင်တာဖြစ်တယ်ဒါပေမဲ့အပြစ်အာဒန်နဲ့အေဝါအပြစ်ထဲကိုရောက်ရှိတဲ့အချိန်ကစပြီးကျွန်တော်တို့အားလုံးကနော်အပြစ်ကင်းမဲ့တဲ့လူသားတွေမဟုတ်တော့ဘူးအပြစ်သားတွေဖြစ်သွားတယ်ဘုရားသခင်ရဲ့သားကနေပြီးမှစာတန်သားဖြစ်သွားတယ်ဘာကြောင့်လဲမစားနဲ့ဆိုတဲ့အသေးကိုစားမိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့နော်ဒီဘုရားသခင်ရဲ့ခန္ဓာနော်ဘုရားသခင်ရဲ့ဝိညာဉ်ကိုရရှိတဲ့အသက်ရှင်တဲ့တတဝါကနော်အပြစ်မလုပ်ခင်မှာဘုရားသခင်လူကိုအရာအလုံးကိုအုပ်ဆိုးဖို့ရန်ဩဇာအာဏာပေးတယ်ဒီအရာကိုကြည့်ခြင်းအဖြစ်လူသားကတရိษံနေနဲ့မတူတဲ့အရာမတူရတဲ့အကြောင်းရင်းနော်တခြားလောကမှာဘုရားသခင်ဖန်ဆင်းထားတဲ့အရာတွေနဲ့မတူရတဲ့အကြောင်းရင်းဘုရားသခင်ကကျွန်ုပ်တို့ကိုတိကျစွာဖော်ပြထားတယ်အုပ်ဆိုးခြင်းပေးတယ်ဆိုတာကဘုရားသခင်ကကျွန်ုပ်တို့ကိုသူနဲ့အတူဖန်ဆင်းထားလို့ဖြစ်တယ်ဘုရားသခင်ဘာကြောင့်တရိษံတွေကိုကျွန်တော်တို့အပေါ်မှာအုပ်စိုးခွင့်မပေးတာလဲဆိုတော့သူတို့ကနော်ဘုရားသခင်ရဲ့ဖန်ဆင်းပုံဖန်ဆင်းခြင်းကျွန်တော်တို့နဲ့မတူဘူးကျွန်တော်တို့ကိုထူးခြားစွာသူနဲ့ပုံတရံအခန်းကြီး1ကျွန်တော်တို့ကပောက်ကြောင်ကြည့်အောင်နော်ဒီကနေ့ကျွန်တော်လေ့လာမယ့်အရာကဒီလူသားတွေနဲ့ပတ်သက်တဲ့ကျွန်တော်လူသားတွေအကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်ဆိုတော့ကပောက်ဦးကျမ်းကကျွန်တော်တို့ရဲ့အခြေခံကျမ်းစာအုပ်ဖြစ်တယ်နော်ကပောက်ဦးကျမ်းဆိုတော့ကျွန်တော်တို့ကပောက်ကျမ်းခန်းကြီး1အပိုင်ငယ်29
ခုံကိုကျွန်တော်ဖတ်တဲ့အခါမှာเนาะ26 20ခုံကိုကျွန်တော်ဖတ်ပြပါမယ်ကဘာဦးကျန်အခန်းကြီး1အပိုင်ငယ်26တဖန်ဖျားသခင်ကငါတို့ပုံတရံနဲ့တညီတဒံဒီလူကိုဖန်ဆင်းကြဆိုအဲ့နေရာမှာเนาะတေချာလေးဂယုဆိုင်ပြီးတော့နားထောင်ပါဖန်ဆင်းကြဆိုသူသည်ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့၎င်းသားရင်တို့ကို၎င်းမြေတစ်ပြင်လုံးနဲ့တကွမြေပေါ်မှာတွားတက်သောတတိဆန်အပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိဘုရားသခင်ကသူ့ရဲ့ပုံတရံနဲ့အညီကျွန်တော်တို့ကိုเนาะဖန်ဆင်းဖို့ရန်အတွက်เนาะသုံးပါးတဆူသောဘုရားကိုသူကเนาะlet's ဖန်ဆင်းကြဆိုဆိုတော့တယောက်တည်းမဖြစ်နိုင်ဘူးတယောက်တည်းเนาะကိုယ့်ကိုသွားပြီးတော့မဟာကိုကစားကြဆိုဆိုပြီးမှကျမတို့ဘယ်သူမှမပြောဘူးနှစ်ယောက်เนาะအ ਨੇ ဆုံးတယောက်တည်းပို့တဲ့လူရှိမှတာလင်ဟာသွားကြဆိုလာကြဆိုเนาะသွားစားကြဆိုပြီးတော့မှကြဆိုဆိုတဲ့အရာကတဦးထက်ပို့တဲ့အရာကိုတဦးထက်ပို့တဲ့အရာဖြစ်မှတာလင်ဒီကြဆိုတဲ့နော်အများစကလုံးကိုသုံးတာဖြစ်တယ်ဆိုတော့ဒီအရာကိုကြည့်ချင်အပြင်ကျွန်တော်တို့ဖခင်ကသုံးပါးတဆူရီတို့ဖခင်ဆိုတော့ကျွန်တော်တို့သိရတယ်။နော်ဖခင်ကတပါးတည်းမဟုတ်ဘူးသုံးပါးတဆူရီဆိုဘယ်သူလဲဆိုတော့ခမဲတော်သားတော်တန့်ရှင်တော်ဝိညာဉ်တော်ဆိုပြီးတော့မှသုံးပါးတဆူတီတော်ဖခင်ဖြစ်တယ်။ကျွန်တော်တို့နော်လက်ကိုဒီလိုခြောင်တဲ့အခါမှာဒီဘက်နဲ့ဒီဘက်ကနေကြည့်မယ်ဆိုရင်သုံးချောင်းမြင်ရတယ်။ဒါပေမဲ့ဒီလိုကြည့်ရတယ်ဆိုရင်တစ်ခုပဲမြင်ရတယ်။ဆိုတော့သုံးပါးတို့တော်ညာလဲတဆူတီတော်ဖခင်ဖြစ်တယ်။နော်ဆိုတော့ဒီနေ့ကျွန်တော်ကိုယ်ကွယ်တဲ့ဖခင်ကတကယ်ကိုအနန္တတကုနဲ့ပြည့်စုံတဲ့ဖခင်အသက်ရှင်တဲ့ဖခင်နော်မြင့်မြတ်တဲ့ဖခင်တန့်ရှင်တဲ့ဖခင်မြတ်တဲ့ဖခင်တိကျတဲ့ဖခင်တစ္ဆာနဲ့ပြည့်စုံတဲ့ဖခင်ဖြစ်တယ်နော်ဆိုတော့ဖခင်သခင်ကကျမတို့ကိုဒီဩဇာအာဏာပင်လယ်ငါမြေကြီးမြေအောက်နော်ကောင်းကင်မှာရှိတဲ့အရာအားလုံးကိုအုပ်စိုးဖို့ရန်ဖခင်သခင်လူကိုအခွင့်အရေးပေးထားတာဖြစ်တယ်ဆိုတော့ဒီလိုမျိုးအခွင့်အရေးအုပ်ချုပ်နိုင်ဖို့အခွင့်အရေးရတယ်ဆိုတာကအပြစ်ကင်းမဲ့မှသာလျှင်နော်ကျမတို့အုပ်ချုပ်နိုင်မှာဖြစ်တယ်အဲ့ဒါကြောင့်မလို့အာရန်ကနော်အပြစ်ကင်းမဲ့တဲ့လူသားဖြစ်တယ်ဘုရားသခင်ကဖန်ဆင်းတဲ့အခါမှာသူ့ကိုလူကြီးအရွယ်နော်ကလေးနဲ့ဦးရဲ့ပေါက်စားကနေပြီးတော့ဖန်ဆင်းတာမဟုတ်ဘူးအာရန်ကိုဖန်ဆင်းတဲ့အခါမှာမြေမုတ်ကိုယူပြီးတော့မှလူအသက်လူလက်ပိုင်းပေါ့နော်အရွယ်ပုံနဲ့ဘုရားသခင်ကမြေမုတ်မှာသူရနော်ပုံဖန်ဆင်းပြီးတော့မှသူ့ရဲ့အသက်ဘုရားကပုံတန်ဖြစ်တဲ့ဇီဝအသက်ကိုကျွန်တော်တို့အထဲမှာမှုတ်သွင်းတယ်အာဒံအထဲမှာမှုတ်သွင်းပြီးတော့မှအာဒံကအသက်ရှင်သောတတဝါဖြစ်လာတယ်ဆိုတဲ့အရာကိုကဘာဦးကျမ်းအခန်းကြီးနဲ့အပိုင်ငယ်9ထဲမှာကျွန်မဖတ်ပြပါမယ်ကဘာဦးကျမ်းအခန်းကြီးနဲ့အပိုင်ငယ်9ထဲမှာကျမ်းစာကထို့နောက်ထာဝရအရှင်ဘုရားသခင်သည်မြေမုတ်ဖြင့်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျင်လူသည်အသက်ရှင်သောတတဝါဖြစ်နေပြီဇီဝအသက်ကိုမှုတ်တဲ့အခါမှာအသက်ရှင်သောတတဝါဆိုတာကဒီမှာနော်လူသားအသက်ရှင်ပြီးတော့မှပြန်တည်သွားတာပြောတာမဟုတ်ဘူးနော်တရိษံနေလည်းအသက်ရှင်တာပဲဒါပေမဲ့ဒီကျမ်းစာထဲမှာပြောထားတဲ့အသက်ရှင်ခြင်းကထာဝရအသက်ရှင်ခြင်းဖြစ်တယ်နော်ဘုရားသခင်ကကျွန်တော်တို့အားလုံးကိုထာဝရအသက်ရှင်ခြင်းပေးထားတယ်ကျွန်တော်တို့ဒီခန္ဓာတည်သွားတော်ညာပဲခန္ဓာဆုပ်ယုပ်သွားတော်ညာလည်းပဲကျမတို့ဝိညာဉ်ကဘယ်တော့မှမဆုပ်ယုပ်ဘူး။ဘာကြောင့်လဲ။ဘုရားသခင်ရဲ့ပုံတံဖြစ်တဲ့ဘုရားသခင်အသက်ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကထာဝရအသက်ရှင်တရားတွေဆိုတော့သူပေးတဲ့အသက်ကလည်းထာဝရဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့ကဘာလူသားကိုဖန်ဆင်းတဲ့အခါမှာအပြစ်မရှိဘူး။ဒါဆိုရင်နော်အပြစ်မရှိပေမဲ့ဘုရားသခင်သူတို့ကိုနော်သူတို့ကိုဘုရားသခင်ရဲ့လက်အောက်မှာရှိတဲ့ဘုရားသခင်ရဲ့ဖန်ဆင်းထားတဲ့သူတွေဖြစ်တယ်ဆိုတော့ကိုဘုရားသခင်သိစေဖို့ရင်သူတို့ဥယျာဉ်ထဲမှာအာရန်ဥယျာဉ်ထဲမှာထားပြီးတော့မှအဲ့အာရန်ဥယျာဉ်အေဒီဥယျာဉ်ရဲ့အလယ်မှာကောင်းမကောင်းသိကျွမ်းရပြီဆိုတော့အပင်တစ်ခုကိုဘုရားသခင်ထားတယ်နော်အဲ့ဒီထားတယ်အဲ့ဒီအပင်ကိုဘုရားသခင်မစားရဘူးစားတဲ့နေ့မှာဧကအမှန်တရားမယ်ဆိုပြီးတော့မှဘုရားသခင်ကအာရန်ကိုပြည့်ညတ်ထားတယ်နော်အဲ့ဒီຢာကိုကျွန်တော်တို့ဘယ်ထဲမှာတွေ့ရတယ်လဲဆိုတော့ကပ္ပဦးကျမ်းအခန်းကြီးနဲ့အပိုင်ငယ်15ကနေဖတ်ရအောင်เนาะစကားကနေဖတ်ရင်ပို့ပြီးတော့မှသိရတကယ်တော့အဲ့ဒီကျမ်းပိုက်ကစက္ကွန်ထဲမှာရှိတယ်ကပ္ပဦးကျမ်းခန်းကြီးနဲ့ပိုင်ငယ်စက္ကွန်ထဲမှာရှိတယ်အဲ့ဒီຢာကိုနားလည်အောင်အခန်းငယ်15ကနေကျွန်တော်တို့ဖတ်ရအောင်အခန်းငယ်15ဟာကျမ်းစာကပြောထားပါတယ်ထို့အခါထာဝရအရှင်ဘုရားသခင်သည်လူကိုယူ၍အေဒင်ဥယျာဉ်ကိုပြုစုဆောင်နေစေခြင်းကထားတော်မူ၏ထာဝရအရှင်ဘုရားသခင်ကလည်းကောင်းမကောင်းကိုတိကျွမ်းရအပင်မှတပါထိုဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုတင်သည်စားရသောအခွင့်ရှိ၏ထိုအပင်၏အသီးကိုကမစားရစားသောနေ့တွင်
ဧကန်အမှန်တေရမည်ဟုလူကိုပြည့်ညတ်ထားတော်မူ၏စားတဲ့နေ့မှာဘာဖြစ်မလဲဧကန်အမှန်တေရမယ်တေရမယ်ဆိုတာကဒီခန္ဓာတေရမှာပြောတာမဟုတ်ဘူးဝိညာဉ်ဘုရားသခင်ပေးထားတဲ့အသက်ဝိညာဉ်နော်တေဆုံးခြင်းဆိုတော့ကျွန်တော်ဘာမှတေပြီးတော့မှဘာမှတည်သွားတာဘာမှမတည်တော့မှမဟုတ်ဘူးထာဝရငရဲကိုသွားအပြစ်ခံရမယ်ဆိုတဲ့အရာကိုဘုရားသခင်ဆိုလိုတာဖြစ်တယ်ဘုရားသခင်တိတိကျကျပဲနော်ပြောထားတယ်မစားရဘူးဒါပေမဲ့ကြံတဲ့အသီးအလုံးနော်အပင်တွေအလုံးကိုစားခွင့်ရှိတယ်တိုးတော်ညာလည်းပဲကောင်းမကောင်းတိကျွမ်းရအပင်ဆိုတဲ့ဥယျာဉ်အလယ်မှာရှိတဲ့အသီးကိုမစားရဘူးနော်မစားရဘူးလို့ပဲဘုရားသခင်ပြောတာဖြစ်တယ်ဟုတ်ပြီနော်တေချာမထားပါဘာကြောင့်ကျွန်မဒီအရာကိုအထူးတလဲပြောတလဲဆိုတော့ပြီးကြရင်နော်ဒီသူတို့အပြစ်ထဲရောက်ရှိလာတဲ့အခါကိုကျွန်မပြောတဲ့အခါမှာဒီအရာကအရင်ကအသုံးဝင်လာမှာဖြစ်တယ်ဟုတ်ပြီဆိုတော့ဘုရားသခင်ကဒီဥယျာဉ်ထဲမှာနော်ဒီကောင်းကောင်းတည်ကျွမ်းအပင်ကိုထားတယ်အစတုန်းကပေါ့နော်ကျွန်မလည်းနားမလဲခဲ့ဘူးဘာကြောင့်ဒီဥယျာဉ်အလယ်မှာရှိတဲ့ကောင်းကောင်းတည်ကျွမ်းအပင်ကအရန်ကိုနော်ထူးခြားတာလေသူတို့စားလဲဘာဖြစ်လဲဆိုတော့ကျွန်မနားမလဲခဲ့ဘူးနော်ဘုရားသခင်ဘာကြောင့်ဒီအပင်ကိုထားသလဲဆိုတော့ကျွန်မနားဒါပေမဲ့ကျွန်မတို့ကျမ်းစာတွေကိုသင်တဲ့အခါမှာဆရာတယောက်ကနော်သူ့ရဲ့ရှင်းပြချက်ကိုနားထောင်ပြီးတဲ့အခါမှာကျွန်မနားလဲလာတယ်သူကဘယ်လိုပြောတယ်လဲဆိုတော့ဒီကောင်းမကောင်းတည်ကျွမ်းရအပြင်ဘုရားသခင်ဥယျာဉ်ထဲမှာအသီးတွေများစွာရှိတယ်နော်ပြီးတော့အာရန်ကိုလည်းအုပ်ဆိုးချင်းပေးထားတယ်ပြီးတော့နော်အာရန်ရဲ့အရာအလုံးအာရန်ရဲ့လက်ထဲမှာရှိတယ်ဘုရားသခင်ကဒီလူသားကိုအုပ်ဆိုးခွင့်ပေးထားတယ်အဲ့ဒါကြောင့်မလို့နော်ဘုရားသခင်ကဒီဥယျာဉ်အလယ်မှာကောင်းမကောင်းတည်ကျွမ်းရဆိုတဲ့အသီးကိုဘုရားသခင်မစားခိုင်းဘူးဘာကြောင့်လဲဆိုတော့ဒီနော်လူသားကိုသိစေခြင်းနဲ့သူ့ထက်ပါတဲ့ဖယားသခင်ရှိတယ်သူ့ကိုဖန်ဆင်းတဲ့ဖယားသခင်သူ့ထက်သားတဲ့သူတယောက်ရှိတယ်ဆိုတာကိုဖယားသခင်ကလူသားကိုအမြဲတမ်းသိစေခြင်းတဲ့အတွက်ကြောင့်ဒီအပင်ကိုနော်ထားရှိတာဖြစ်တယ်အကယ်၍ဒီအပင်မထားဘူးဆိုရင်လူသားကသူ့ကိုသူဖယားထင်မိပြီးတော့မှနော်အပြစ်ထဲရောက်ရှိသွားနိုင်တယ်ပြီးတော့ဖယားကိုမေ့သွားနိုင်တယ်အဲ့ဒါကြောင့်မလို့ဖယားသခင်ကလူကိုအမြဲတမ်းအမတ်ရစေဖို့ရတဲ့ဒီအသီးကိုမြင်တဲ့အေးငါ့ကိုဒီဟာနော်ဖယားမစားရဘူးလို့ပြောတဲ့ငါ့ကိုဖယားသခင်မာထားတယ်ဆိုတာနော်ဖယားရှိတယ်ငါထက်တာတဲ့ဖယားငါ့ကိုဖန်ဆင်းတဲ့ဖယားရှိတယ်ဆိုတဲ့အရာကိုသိစေခြင်းတဲ့အတွက်ကြောင့်ဖယားသခင်ကဒီဥယျာဉ်အလယ်မှာဒီကောင်းမကောင်းတည်ကျွမ်းရဆိုတဲ့အပင်ကိုထားရှိတာဖြစ်တယ်နော်ဆိုတော့သူ့မှာအကြောင်းရင်းရှိတယ်ဖယားသခင်လူသားတွေကိုသိစေခြင်းနဲ့သူ့ကိုဖန်ဆင်းတဲ့ဖယားသခင်သူ့ထက်များစွာမြောက်များစွာနိုင်လို့မကနိုင်ရွှေအမိရလောက်အောင်နော်တာတဲ့ဖယားသခင်ရှိသူ့ကိုထိန်းချုပ်တော်သူရှိတယ်ဆိုတာကိုဖယားသခင်သိစေခြင်းနဲ့နော်သူကဒီမှာဒီဥယျာဉ်ထဲမှာနေတဲ့အရာကသူ့ကြောင့်မဟုတ်ဘူးဒီကောင်းမကောင်းတည်ကျွမ်းအပင်ကိုမစားနဲ့ဆိုတော့အမိန့်ပေးတဲ့ဘုရားသခင်အုပ်ဆိုးခြင်းအပြင်သာသူဒီအုပ်ဆိုးခြင်းကိုရရှိတယ်ဆိုတာကိုနော်သူဘုရားသခင်ကအာရန်ကိုသိစေခြင်းနဲ့အဲ့ဒါကြောင့်မလို့ဥယျာဉ်အလယ်မှာထားတာဖြစ်တယ်ဘုရားသခင်ကိုသိစေခြင်းနဲ့ဘုရားသခင်အရာအလုံးကိုသက်ဆွမ်းနဲ့ဘုရားသခင်အရာအလုံးအုပ်ချုပ်တော်သူဖြစ်တယ်ဆိုတာကိုဘုရားသခင်လူသားကိုသိစေခြင်းအဲ့လိုပဲတင်းနေကျွန်တော်အတ္တမှာလဲဘုရားသခင်ကကျွန်တော်တို့ကိုသိစေခြင်းနဲ့နော်ကျွန်မလူသားတွေကမေ့လျော့တတ်တယ်အားကြောင့်မလို့ဘုရားသခင်ကနော်ကျမတို့အမြဲတမ်းတတိပေးနေတာဖြစ်တယ်အဲ့လိုပဲနော်ဘုရားသခင်အာရန်ကိုအမြဲတမ်းအမတ်ရစေခြင်းနဲ့ဘုရားသခင်ရှိတယ်သူ့ကိုဖန်ဆင်းတဲ့သူသူ့ထက်နော်တာတဲ့သူသူ့ကိုအုပ်ချုပ်တဲ့သူရှိတယ်ဆိုတော့ဘုရားသခင်သိစေခြင်းတဲ့ကြောင့်ဒီအပင်ကိုထားတာဖြစ်တယ်နော်ဒီအပင်ကိုမထားဘူးဆိုရင်အာရန်ကဘုရားကိုမေ့သွားနိုင်တယ်ဘာကြောင့်လဲဘုရားသခင်ကဒီဥယျာဉ်ထဲမှာရှိတဲ့အရာအားလုံးအာရန်ရဲ့လက်ထဲကိုအနံထားတာနော်ဆိုတော့ဟုတ်ပြီဘုရားသခင်ကဒီအပင်ကိုမစားရဘူးစားတဲ့နေ့မှာဧကမန်တင်ရမယ်ဆိုပြီးဘုရားသခင်မိန့်လို့ပေးတယ်မိန့်ပေးပြီးတော့မှနော်အာရန်ကိုကြည့်တဲ့အခါမှာဘုရားသခင်ကလူသားကိုဖန်ဆင်းတဲ့အခါမှာအာရန်ကိုယင်ဖန်ဆင်းတယ်ဖန်ဆင်းပြီးတော့မှတရိษံဒီမှာကျတော့အထီးအမရှိတယ်နော်အထီးမရှိပြီးတော့မှအာရန်မှာကျတော့အမမရှိတော့ဘုရားသခင်ကနော်သူလည်းညီငွေနေမှာဆိုပြီးတော့မှသူ့အတွက်ဘုရားသခင်ကဘသူ့ကိုပေးတယ်လဲဆိုတော့နော်သူ့ကိုအကူအညီပေးဖို့ရန်အတွက်အထောက်အမဖြစ်ဖို့ရန်အတွက်အာရန်ကိုကူညီဖို့ရန်အတွက်အထောက်အမပေါ့နော်ဖို့ရန်အတွက်ဘုရားသခင်သူလည်းတယောက်တည်းနေရမှာပြီးတော့သူ့ကိုကူညီဖို့ရန်အတွက်လူသားတယောက်ကဖန်ဆင်းမယ်ဆိုပြီးတော့မှလူအေးဝါကိုဘုရားသခင်ကဖန်ဆင်းတယ်အာရန်ကိုဘုရားသခင်ကမြေမှုကနေယူပြီးတော့မှပုံသဏ္ဍာန်ဖန်ဆင်းတယ်လူအေးဝါကိုကျတော့ဘုရားသခင်ကနတ်ရိုးကနေပြီးတော့လူသားရဲ့နတ်ရိုးကိုထုတ်ပြီးတော့မှနော်လူမိန်းမကိုဖန်ဆင်းဒီအရာကိုကြည့်တဲ့အခါမှာနော်ကျွန်တော်တို့ဘာကိုတွေ့ရတယ်လဲဆိုတော့ကျွန်မကျန်းစာဝင်ဖတ်ရအောင်နော်ကျန်းစာဖတ်ပြီးတော့မှကျွန်မပြန်လည်ပြီးတော့မှရှင်းပြပါမယ်ကဘာဦးကျန့်ခန်းကြီးနဲ့အပိုက်ငယ်
20ကနေပြီးတော့မှ25နော်25အထိကျမတို့ okay 18ကနေပြီးတော့မှဖတ်ရအောင်နော်ပို့ပြီးတော့မှနားလေသွားအောင်အခန်းငယ်ကပောက်ကျန်ခန်းကြီးနဲ့ပိုင်ငယ်18ထဲမှာထာဝရအရှင်ဘုရားသခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်ပေါ်သောအထောက်အမကိုသူ့ဖို့ငါလှုပ်အောင်မည်ဟုအကြံရှိတော်မူ၏ထာဝရအရှင်ဘုရားသခင်သည်မြေတိရစ္ဆာန်တို့နှင့်မိုးကောင်းကင်နှင့်အပေါင်းတို့ကိုမြေဖြင့်ဖန်ဆင်းတော်မူပြီးလျှင်လူသည်အဘယ်သို့ခေါ်ဝေါ်သမုတ်မည်ကိုသိစေခြင်းကလူရှိရာသို့ဆောင်ခဲ့တော်မူ၏လူသည်လည်းအသက်ရှင်သောတရဝအပေါင်းတို့ကိုခေါ်ဝေါ်သမုတ်သည့်အတိုင်းနာမည်အသီးသီးရှိကြ၏ထို့သို့လူသည်သားရင်အပေါင်းတို့ကို၎င်းမိုးကောင်းကင်နှင့်အပေါင်းတို့ကို၎င်းသားရဲ့အပေါင်းတို့ကို၎င်းအမည်ပေး၍မဲ့လေ၏သို့တော်လည်းလူနှင့်တော်အထောက်အမမပေါ်မရှိသေးထိုအခါထာဝရအရှင်ဘုရားသခင်သည်လူကိုကြီးသောအိတ်ချင်းနှင့်အိတ်စေတော်မူ၏လူသည်အိပ်ပျော်စဉ်နံရိုးတစ်ချောင်းကိုဘုရားသခင်ထုတ်ပြီးလျှင်ထိုအယိုးအစားအသားကိုစစ်ဆက်စေတော်မူ၏ထာဝရအရှင်ဘုရားသခင်သည်လူထဲကထုတ်သောနံရိုးဖြင့်လူမိန်းမကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏လူကလည်းယခုဤသူသည်ငါအယိုးထဲကအယိုးငါအသားထဲကအသားဖြစ်၏လူထဲကထုတ်သောကြောင့်သူ့ကိုလူမိန်းမဟုခေါ်ဝေါ်အပ်သည်ဟုဆိုလို၏ခန်းငယ်24ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုဆွံ့၍ကိုခင်မွန်း၌မိဝဲသဖြင့်ထိုသူတို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်အခန်းငယ်25ထိုသူလင်မယားနှစ်ဦးတို့သည်အဝတ်မဝတ်ဘဲနေ၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြ၏ဆိုပြီးတော့မှအေဝရဲ့လူအေဝရဲ့ဖြစ်ပေါ်လာတဲ့ပုံကိုကျမတို့ဒီထဲမှာတွေ့ရတယ်နော်ပြီးတော့ကျမတို့ဒီကျမ်းစာကိုဖတ်တဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုတော့ဘုရားသခင်ကအာဒံကိုတရိษံနေနော်တရိษံရှိသမျှများအရာအလုံးကိုနာမည်ပေးဖို့ရင်ဘုရားသခင်အာဒံကိုတာဝန်ပေးထားတယ်ဆိုတော့ဒီတရိษံနာမည်တွေကဘယ်ကလာလဲဆိုအာဒံနာမည်ပေးထားတဲ့နာမည်ကနေပြီးတော့မှလာတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့အာဒံမှာအုတ်ချုပ်တဲ့ဩဇာအာဏာဘုရားသခင်အကုန်လုံးသူ့ကိုပေးထားတာဖြစ်တယ်ပေးထားပြီးတော့မှဘုရားသခင်ကသူ့အတွက်နော်အထောက်အမဖြစ်ဖို့ရန်အတွက်လူမိန်းမကိုပဲအဲကြောင့်မလို့မိန်းကလေးတွေကမိန်းမတွေကယောက်ျားရဲ့အထောက်အမဖြစ်တယ်နော်ဆိုတော့ဘုရားသခင်ကဒီအာရန်ကိုကြီးတော့အိတ်ချင်းနဲ့အိတ်ဆက်စေတယ်အိတ်ပြီးတော့မှသူ့ရဲ့နံရိုးတစ်ချောင်းကိုဘုရားသခင်ကထုတ်ပြီးတော့မှအယိုးအစားအသားကိုစစ်ဆက်ဆိုတော့မျိုးဆိုနော်ဘုရားသခင်ကသူ့ရဲ့နံရိုးတစ်ချောင်းကိုအခုခေတ်လိုမျိုးပြောမယ်ဆိုရင်နော်surgeon ခွဲစိတ်ရတာပေါ့နော်ခွဲစိတ်ပြီးတော့မှဒီနံရိုးတစ်ချောင်းယူပြီးတော့မှလူမိန်းမောက်ဖန်ဆင်းတယ်လူမိန်းမောက်ဖန်ဆင်းပြီးတဲ့အခါမှာဘုရားသခင်ကသူ့ရဲ့နော်ဒီခွဲစိတ်ထားတဲ့အရာကိုပြန်ပြီးတော့မှအယိုးအသားစခွဲစိတ်ထားတဲ့အရာကိုပြန်ပြီးတော့မှစိတ်ဆက်တယ်ဒီအရာကိုကြည့်ချင်းအပြင်ကျွန်တော်တို့ဘုရားသခင်ကဆရာဝန်တကာတို့ရဲ့ဆရာဝန်ဖြစ်တယ်နော်သူကအရာအလုံးကိုတတ်နိုင်တာဖြစ်တယ်ကျမ်းမာခြင်းကိုပေးနိုင်တဲ့အရှင်ဖြစ်တယ်နော် the best အကောင်းဆုံးသောခွဲစိတ်ဆရာဝန်ဖြစ်တယ်လို့အကောင်းဆုံးသောဆရာဝန်နော်ကျမ်းမာခြင်းလူသေးတွေကိုသိစေလူသေးတွေကိုတော့ရှင်စေနိုင်တဲ့ဘုရားဖြစ်တယ် sorry နော်ဒီမှာပြောမှာသွားတယ်လူသေးတော်သူတော်မှရှင်ပြန်ထမြောက်စေနိုင်တဲ့ဘုရားနော်ခွဲစိတ်ရေးရမှာဆိုရင်အကောင်းဆုံးသောအရာဖြစ်ဆရာဝန်ဖြစ်တယ်သူကအဲကြောင့်မလို့နော်လူသားကိုအိတ်စေပြီးတော့မှတွေ့နံရုပ်ကိုထုတ်ပြီးတော့မှလူမိန်းမကိုဖန်ဆင်းတယ်အဲ့ရနေပြီးတော့မှကျွန်တော်လူမိန်းမဆိုတာဖန်ဆင်းဖြစ်လာတာဖြစ်တယ်ပြီးတော့အဲ့လူမိန်းမကိုတွေ့တဲ့အခါမှာနော်အာရန်ကဒီသူကငါအယိုးထက်ကအယိုးငါအသားထက်ကအသားဖြစ်တဲ့အတွက်ကြောင့်သူကလူမိန်းမလို့ခေါ်မယ်နော်လူမိန်းမလို့အမည်ပေးပြီးတော့မှလူအေဝါကဖြစ်လာတာဖြစ်တယ်ဆိုတော့အေဝါကလည်းအပြစ်မရှိဘူးဟုတ်ပြီနော်ဒီမှာသိရမှာကအာဒန်နဲ့အေဝါမှာအပြစ်မရှိတဲ့အတွက်ကြောင့်သူတို့အခန်းငယ်25ထဲမှာကျမ်းစာကပြောလဲဆိုတော့ထိုသူလင်မယားနှစ်ယောက်တို့ဒီအဝတ်မဝတ်ပဲနေရှက်ကြောက်ခြင်းနဲ့กินလို့ကြအပြစ်မရှိတဲ့အတွက်ကြောင့်ရှက်ကြောက်ခွင့်မရှိဘူးသူတို့နော်ကိုတုံးလုံးပေါ့နော်အခုစကားနဲ့ပြောရမယ်ဆိုတော့ကိုတုံးလုံးနဲ့သူတို့နေပြီးတော့မှနော်ဒီတိုင်းလက်လျှောက်သွားလိုက်နေကြတယ်ဒါပေမဲ့သူတို့မှရှက်ကြောက်ခြင်းမရှိဘူးဘာကြောင့်လဲသူတို့အတ္တမှာတန့်ရှင်းခြင်းနဲ့ပြည့်တယ်အပြစ်ဆိုတာမရှိသေးတဲ့အတွက်ကြောင့်ရှက်ကြောက်ခြင်းဆိုတာမရှိဘူးနော်အဲကြောင့်မလို့ဘုရားသခင်ကအာဒန်နဲ့အေဝါကိုအဲ့ဒီဥယျာဉ်ထဲမှာနေတဲ့အခါမှာနော်အခုခေတ်လိုမျိုးညစ်ပတ်တဲ့ကျမတို့နော်လောကလူသားတွေရဲ့အခုချိန်မှာနော်ကိုသုံးလုံးနဲ့သွားပါလားအဲ့မှာဆိုရင်နော်မကောင်းတော့ဘူးမဟုတ်တဲ့ဟာတွေဖြစ်ပေါ်လာတော့မှာဒ
ဒါမဲ့အဲ့ခေတ်တုန်းကအပြစ်မရှိသေးခင်အပြစ်မဝင်ရောက်ခင်နော်အပြစ်မရှိသေးခင်မှာသူတို့မှာရှက်ကြောက်ခြင်းမရှိဘူးသူတို့လှုပ်တဲ့အရာတိုင်းကဖျားသခင်ရှိမှတန့်ရှင်းတာဖြစ်တယ်တန့်ရှင်းတယ်သူ့တော်ညာပဲစိတ်မကောင်းစရာတစ်ခုကနော်ဒီအပြစ်ကပြိုပြက်ဒီတန့်ရှင်းခြင်းကပြိုပြက်သွားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဖြစ်ကြောင့်ဖြစ်တယ်နော်ဆိုတော့ဒီအခန်းကြီးကဘာဦးကျန်ခန်းကြီးနဲ့အပိုက်ငယ်24နဲ့25ကိုကြည့်တဲ့အခါမှာလေတလင်းတမယာစနစ်ကိုကျွန်တော်တွေ့ရတယ်နော်နလင်းတမယာမဟုတ်ဘူးနမယာတလင်းမဟုတ်ဘူးနော်အခုခေတ်တခြားတော့နော်အယူအဆတွေမှာရှိတယ်မိန်းမကြိုက်တဲ့လောက်ယူလို့ရတယ်ယောက်ျားကြိုက်တဲ့လောက်ယူလို့ရတယ်ဆိုပြီးတော့မှနော်သူတို့အမျိုးမျိုးကိုယ့်ရဲ့လူအင်ဆန္ဒတွေကိုဥတီထားပြီးတော့မှဖယားရဲ့နော်နှုတ်ကပတ်တော်တွေကိုမေ့လျော့ပြီးတော့မှငါဒီလူလဲကြိုက်တယ်ဒီလူလဲကြိုက်တယ်ငါဒီလူလဲချစ်တယ်နော်ငါဒီလူနဲ့လည်းယူမယ်ဆိုပြီးတော့မှကိုကြိုက်တဲ့လောက်မိန်းမယောက်ျားယူလို့ရတယ်ဆိုပြီးတော့မှနော်ကဘာကအပြစ်နဲ့ပြည့်နေတဲ့ကျမတို့နေထိုင်နေတဲ့ဒီနော်လူအဖွဲ့အစည်းကမကောင်းတဲ့အသွေးတွေကိုကျမတို့သင်ပေးနေဒါပေမဲ့ကျန်းစာကိုကြည့်တဲ့အခါမှာလင်းနဲ့မရမှာတလင်းတမယာစနစ်ပဲဖြစ်ရမယ်ဘုရားသခင်ကနော်အာဒန်နေရောက်အေဝနေရောက်မဖန်ဆင်းဘူးဘုရားသခင်အာဒန်နေရောက်မဖန်ဆင်းဘူးတရားအာဒန်တရားအေဝတရားသူတို့ ਨੇ ပေါင်းဆက်ပြီးတော့မှလင်မယားဆိုတာဖြစ်လာတယ်ကျမတို့အဲ့ဒါကိုတဘာဝအနေနဲ့ကျမနော်စဉ်းစားကြည့်မယ်ဆိုရင်လူအနေနဲ့ကြည့်မယ်ဆိုရင်လူသားတော်သိနိုင်တဲ့အရာပဲနော်ယောက်ျားတစ်ယောက်မိန်းမနှစ်ယောက်ဆိုတာကမမှန်တော့ဘူးနော်တခုမားနေပြီဆိုတော့ကျမတို့ပြောစရာမလိုအောင်ကိုသိတယ်ဘာကြောင့်ဖယားသခင်ရဲ့နော်ပုံတံနဲ့အညီဖန်ဆင်းထားတဲ့အတွက်ကြောင့်ဖယားသခင်ကကျမတို့ကိုညံပေးထားတယ်ဖယားသခင်ကဲ့သို့ကျမတို့စဉ်းစားနိုင်တယ်ဘာကြောင့်လဲဖယားသခင်ကဲ့သို့စဉ်းစားနိုင်တယ်ဆိုတော့ကျမတို့ဖယားဖြစ်ပြီဆိုတာကိုပြောတာမဟုတ်ပါဘူးဖယားသခင်ရဲ့ဉာဏ်ရှိတယ်နော်လူတွေကမသိတာမဟုတ်ဘူးမသိချင်အောင်ဆောင်တာမသိချင်ကြတယ်မတူဘူးနော်မသိတာနဲ့မသိချင်တာနဲ့မသိချင်အောင်ဆောင်တာနဲ့မတူဘူးနော်ဘုရားသခင်ဒီအရာအလုံးကိုသိဖို့ရန်အတွက်ကျမတို့ကိုညံပေးပြီးသားဘာကြောင့်ဒီညံကဘယ်ရလာလဲဆိုတော့သူ့ရဲ့ပုံရိပ်အဖြစ်ဖြစ်ပေါ်လာတဲ့ညံဖြစ်တယ်နော်လူသားအလုံးကစဉ်းစားညံရှိတယ်ကျမတို့နော်မစဉ်းစားခိုင်းလဲသိတယ်အဲ့ဒါဘုရားသခင်စီကလာတဲ့ညံဖြစ်တယ်ဘုရားသခင်ပေးထားတဲ့အရာဖြစ်တဲ့ကြောင့်ကျမတို့သိနိုင်တယ်နော်ဆိုတော့တလင်းတမယာစနစ်ပဲဖြစ်ရမယ်ခဲ၍နော်ဒီထဲမှာယောက်ျားမယူသေးတဲ့သူပဲဖြစ်ဖြစ်မိန်းမမယူသေးတဲ့သူပဲဖြစ်ဖြစ်ကိုယူတဲ့ယောက်ျားကိုယူတဲ့မိန်းမကတယောက်တည်းဖြစ်ရမယ်ဖခင်ကိုချစ်တော်သူဖခင်ကိုယုံကြည်တော်သူဖခင်ကိုတကယ်အမြင်ပြုတော်သူကြောက်ရွံ့ရိုသေပြီးတော့မှနော်သူ့ရဲ့တတ်တာမှာဖခင်သခင်နဲ့လိုက်လျှောက်တော်သူကိုကျွန်တော်ရွေးချယ်ပြီးတော့မှနော်တက်လုံးတေတိအတိုင်းကျွန်တော်တို့နဲ့လက်သွဲရမှာဖြစ်တယ်အခုခေတ်ကနော်အရန်ကြောက်ဖို့ခေါင်းတာတစ်ခုကတနစ်လောက်မင်္ဂလာဆောင်နောက်တစ်နေ့မှာဟာငါသူ့ပေါ်မှာမချစ်တော့ဘူးငါသူ့ပေါ်မှာငါရဲ့ခံစားချက်မရှိတော့ဘူးဆိုပြီးတော့မှကွဲသွားတဲ့နော်မိသားစုတွေအများကြီးရှိတယ်အဲ့ဒီຢာကိုကြားပြီးတော့မှစိတ်လည်းမကောင်းဘူးနော်ကျမကိုယ်တိုင်လည်းကြောက်သွားတယ်ဆိုအော်နော်မင်္ဂလာဆောင်တာကအတိတ်ပဲမရှိပါလားကိုယ့်ရဲ့စိတ်ခံစားချက်ပေါ်မှာမူတည်တာမဟုတ်ဘူးနော်ဖခင်သခင်ပေးထားတဲ့လူစုကငါချစ်သည်ဖြစ်စေမချစ်သည်ဖြစ်စေနော်သူကငါအတွက်အကောင်းဆုံးတော့ဘုရားသခင်ပေးထားတဲ့အထောက်အပံ့ဖြစ်တယ်ငါအတွက်အကောင်းဆုံးတော့ဥဆောင်တော့သူဘုရားသခင်ငါအသက်တာကိုဥဆောင်မိန်းမတွေအတွက်ဆိုရင်ဥဆောင်တော့သူဘုရားသခင်ပေးထားတာဖြစ်တဲ့အတွက်ကြောင့်ငါနော်ဘုရားသခင်ပေးထားတဲ့လူကိုငါခံစားချက်နဲ့နော်ဥတည်ပြီးတော့မှဆုံးဖြတ်ဖို့မဟုတ်ဘူးဘုရားသခင်ကကျွန်ုပ်တို့အားလုံးတို့အကောင်းဆုံးကိုပြင်ဆင်ပေးတာဖြစ်တယ်ကျွန်ုပ်တို့လူသားတွေအဲ့ဒီအကောင်းဆုံးမမြင်နိုင်ဘူးကျွန်ုပ်တို့မြင်နိုင်တဲ့အရာကအခုချိန်မှာဖြစ်နေတဲ့အရာနော်မျက်စိနဲ့မြင်နိုင်တဲ့အရာလက်နဲ့ကင်တွယ်ထိလို့အဲ့ဒါကိုကျမတို့မြင်နိုင်တယ်အဲ့ဒါတော့မှနော်မမြင်နိုင်ဘူးဘုရားသခင်ကကျွန်ုပ်တို့ရဲ့အနာဂတ်မှာဖြစ်မဲ့အရာတွေအားလုံးကြိုတင်သိထားတဲ့အတွက်ကြောင့်ကျွန်ုပ်တို့အကောင်းဆုံးသောသူကိုဘုရားသခင်ပို့ဆောင်ပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်တို့ရဲ့ခံစားချက်အပေါ်မှာဥတည်ပြီးတော့မှကျမတို့မိသားစုကိုဖျက်ဆီးဖို့မဟုတ်ဘူးမိသားစုတိုင်းမှာတော့သူ့ရဲ့ပြဿနာတိုင်းရှိတယ်ဒါပေမဲ့ဘုရားကိုယုံကြည်တော်သူသက်တာမှာတလင်းတမညာစင်းနဲ့ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ဘုရားသခင်ပေးထားတဲ့သူကိုကျမတို့လက်မလွတ်ဖို့ဘုရားသခင်ပေးထားတဲ့သူကိုလက်လွတ်ရင်တော့နော်ကိုယ်သက်တာမှာကိုယ်ပဲဆုံးရှုံးပြီးတော့မှကောင်းကြီးမရတော့ဘူးနော်ဒီအရာကိုကြည့်ခြင်းအဖြစ်လဲကျ
ကျွန်တော်အသက်တာမှာဖျားသူဘယ်လောက်ထိကြောက်တယ်လဲဖျားကိုယိုသေးတယ်လဲဆိုတော့သိရမှာဖြစ်တယ်တလင်းတမနေအတိတ်တလင်းတမယာစနစ်ဖြစ်တယ်နော်တလင်းနမယာမဟုတ်ပါဘူးတလင်းတမယာစနစ်မှာကျွန်တော်တို့ကျန်းစာနဲ့ကိုက်နေတဲ့နီးစနစ်ဖြစ်တဲ့အတွက်ကြောင့်နော်ကျွန်တော်ဒီရောက်ကိုအမြဲတမ်းမှတ်ထားဖို့ရင်ဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဟုတ်ပြီဘုရားသခင်ကသူတို့ကိုဤနေဥယျာဉ်မှာအပြစ်ကင်းမဲ့စွာနဲ့သူတို့လည်းပျော်ပျော်ရွှင်ရွှင်နဲ့နေတယ်နေနေတဲ့အချိန်မှာဘာကရောက်ရှိလာလဲဆိုတော့အပြစ်စာတန်ကမွေထဲကိုဝင်ပြီးတော့မှလူမိန်းမကိုလဲ့စားလာတယ်နော်ဆိုတော့ဒီလဲ့စားခြင်းကအယံကိုအပြစ်နဲ့ဖြည့်နေတာဖြစ်တယ်။ဘာကြောင့်လဲအပြစ်ကိုပြုလုပ်တော်သူကနေပြီးတော့မှလာတဲ့အတွက်ကြောင့်ဖြစ်တယ်။နော်ဒီလက်စားခြင်းမှာဘယ်သူတွေပါဝင်လဲဆိုလက်စားခံရတာဘယ်သူတွေပါဝင်လဲဆိုတော့နော်လူမိန်းမလူယောက်ျားမွေဒီ၃ယောက်စာတန်ကမွေထဲကိုဝင်ပြီးတော့မှမိန်းမကိုအရင်ဆုံးလဲထားတယ်မိန်းမကယောက်ျားကိုပြန်ပြီးတော့မှတဆင့်နဲ့သူတို့အပြစ်ထဲရောက်ရှိတာဖြစ်တယ်ဆိုတော့အဲ့ဒီအရာကိုကျွန်တော်သိဖို့ရတော့ကဘာဦးကျန်ခန်းကြီးနဲ့ကိုကျွန်တော်ဖတ်ကြပါစို့ကဘာဦးကျန်အခန်းကြီးအခန်းကြီး3နော်အခန်းကြီး3ကျွန်တော်အခန်းကြီး3အခန်းကြီး3အပိုင်ငယ်တိကနေပြီးတော့မှ19ထိကျွန်တော်တို့ဖတ်ရအောင်နော်ကဘာဦးကျန်အခန်းကြီး3အပိုင်ငယ်တိကနေပြီးတော့မှ19ထိအတူတူကဖတ်ကြပါစို့အားလုံးတွေ့ပြီဆိုရင်ဖတ်ရအောင်ကဘာဦးကျန်အခန်းကြီး3အပိုင်ငယ်1မွေတီထာဝရအရှင်ဖျားသခင်ဖန်ဆင်းတော်မူသောမွေတရိษံတို့တကာတို့ထက်လိမ္မာသည်ဖြစ်၍မိမအားသင်တို့သည်ဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုမစားရဟုဧကန်စင်စစ်ဖျားသခင်မိန့်တော်မူသလောဟုမေ၏ခန်းငယ်နှင့်မိမကလည်းငါတို့သည်ဥယျာဉ်၌ရှိသောအပင်တို့၏အသီးကိုစားရသောအခွင့်ရှိ၏ဥယျာဉ်အလယ်၌ရှိသောအပင်၏အသီးကိုကသင်တို့သည်မကင်မစားဘဲနေကြလောသို့မဟုတ်တေမီဟုဘုရားသခင်မိန့်တော်ရှိသည်ဟုမွေအားဆို၏မွေကလည်းသင်တို့သည်ဧကံအမှန်တရားမည်မဟုတ်အကြောင်းမူကားထိုအသီးကိုစားသောနေ့၌သင်တို့သည်မျက်စိပွင့်လင်းလျက်ကောင်းမကောင်းကိုသိ၍ဘုရားသခင်ကဲ့သို့ဖြစ်ကြလက်တန်သည်ကိုဘုရားသခင်သိတော်မူသည်ဟုမိမအားဆို၏ထိုပင်သည်စားပွဲကောင်းခြင်းအစင်းလာခြင်းပညာတိုးပွားစေလိုခြင်းဆိုလိုသောငါနှစ်သက်ဖွယ်သောအပင်ဖြစ်ခြင်းကိုမိမသည်မြင်လင်အသီးကိုယူ၍စား၏မိမိခင်ပွန်းအားလည်းပေး၍သူသည်လည်းစား၏ထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍မိမိတို့၌အဝတ်အချီစီရှိသည်ကိုသိမြင်လင်မိမိတို့ဝိညာဉ်ဖို့သင်းဘောတပန်းပင်အရွက်တို့ကိုချုပ်ဆက်၍ခါးစီကိုလှုပ်ကြ၏နေ၏သောအချိန်တွင်ထိုဥယျာဉ်၌ထာဝရအရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလူလင်မယားတို့သည်ကြားလျင်အထံတော်မှလွတ်ခြင်းကဥယျာဉ်အပင်တို့တွင်ပုံကွယ်လျက်နေကြ၏ထာဝရရှင်ဘုရားသခင်ကလည်းသင်တို့သည်အဘယ်မှရှိသနည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယျာဉ်၌ကိုတော်၏အတန်ကိုကျွန်တော်ကြားလျင်အဝတ်အချီစီရှိသောကြောင့်ကြောက်၍ပုံလျက်နေပါသည်ဟုလျှောက်လေဘုရားသခင်ကလည်းသင်၌အဝတ်ချီရှိသည်ကိုသင်အားအဘယ်သူပြောသနည်းမစားရဟုငါပြည့်ညတ်သောအပင်၏အသီးကိုစားပြီးတော့မေးတော်မူ၏လူကလည်းကိုကျွန်တော်၌အပေးတော်မူသောမိမတီထိုအပင်အသီးကိုပေးပြီးကျွန်တော်စားမိပါသည်ဟုလျှောက်လေထာဝရရှင်ဘုရားသခင်ကလည်းသင်သည်အဘယ်သို့ပြုပြီးသနည်းဟုမိမအားမေးတော်မူ၏မိမကမွေသည်ကျမကိုလည်းစား၍ကျွန်တော်မသည်စားမိပါ၏ဟုလျှောက်လေထာဝရရှင်ဘုရားသခင်သည်မွေကိုခေါ်၍သင်သည်ဤအမှုကိုပြုသောကြောင့်သားရင်သားရဲ့အပေါင်းတို့ထက်ကြိမ်ချင်းကိုခံရ၏သင်သည်ဝမ်းဖြင့်သွား၍မြေမုတ်ကိုတက်လုံးစားရမည်သင်နှင့်မိန်းမကို၎င်းတင်းအမျိုးနွယ်နှင့်မိန်းမ၏အမျိုးနွယ်၎င်းငါသည်ရန်ညှိုးဖွဲ့စေမည်သူသည်တင်း၏ခေါင်းကိုကြိတ်လိမ့်မည်သင်သည်သူ၏ဖနှောက်ကိုကြိတ်လိမ့်မည်ဟုမိန့်တော်မူ၏မိန်းမကိုလည်းသင်၌ကိုယ်ဝန်ဆောင်ခြင်းဝေဒနာကိုငါအလွန်များပြားစေမည်ပင်ပန်းစွာဝေဒနာခံ၍သားဖွာရမည်ကိုခင်ပွန်း၏အလိုတို့လိုက်၍သူ၏အုပ်ဆိုးခြင်းကိုလည်းခံရမည်ဟုမိန့်တော်မူ၏ယောက်ျားကိုလည်းထိုအပင်၏အသီးကိုမစားရဟုငါပြည့်ညတ်တော်လဲသ
တင်ဒီမယားဤစကားကိုနားထောင်၍စားမိသောကြောင့်မြေသည်တင့်အတွက်ကြိမ်ချင်းကိုခံရလိမ့်ရှိမြေဤအသီးကိုတသက်ပတ်လုံးပင်ပန်းစွာစားရမည်ဇူးပင်မျိုးမျိုးတို့ကိုလည်းတင့်ဖို့မြေပေါက်စေမည်လယ်၌ဖြစ်သောဟင်းသီးဟင်းရွက်တို့ကိုတင်စားရမည်တင်ထွက်ရာမြေတို့မပြတ်မိတိုင်အောင်တင်းဤမျက်နာမှချွေးထွက်လျက်အစာကိုရှာရမည်အစားရမည်အကြောင်းမူကားတင်သည်မြေမုတ်ဖြစ်၍မြေမုတ်တို့ပြန်ရမည်ဟုမိန့်တော်မူမည်နော်တရားသခင်ကကျမတို့ကိုဖော်ပြထားတယ်နော်မြေမုတ်ကနေလာတဲ့ကြောင့်မြေမုတ်ကိုသွားရမယ်ဘာကြောင့်လဲအပြစ်ကြောင့်ဘာအပြစ်လဲဘုရားသခင်ရဲ့စကားနားမထောင်ခြင်းအပြစ်ကြောင့်ကျမတို့အလုံးနော်အပြစ်ထဲကြာရုံတာမကတေချင်းကိုကြုံတွေ့ရတာဖြစ်တယ်ဒီတေချင်းကအယမ်းကိုနော် deadly လို့ခေါ်တယ်အင်္ဂလိပ်လိုဆိုရင် deadly နော်တကယ်ကိုဒီအပြစ်ကတေချင်းတရားနဲ့အယမ်းကိုနော်သက်ဆိုင်တဲ့အရာဖြစ်တယ်ဆိုတော့အေဝါကနော်ဥယျာဉ်ထဲမှာနေတဲ့အခါမှာစာတန်ကမွေထဲကိုဝင်ပြီးတော့မှလှည့်စားတယ်ဟာဘုရားသခင်ကဒီအသီးကိုမစားနဲ့လို့ပြောတယ်မဟုတ်ဘူးလားနော်မိမကဘာပြောလဲဟုတ်တယ်ဘုရားသခင်ကမစားနဲ့ကြိုင်လဲမကြိုင်နဲ့ဆိုပြီးတော့မှအပိုပြောတယ်အဲ့လိုနော်ဘုရားသခင်ကမစားနဲ့ဆိုအဲ့ဒါကြောင့်မလို့ကျွန်မခုနဖတ်တဲ့အခါမှာမစားနဲ့ဆိုရရကူအထူးတလဲနော်ရွတ်ပြတာဖြစ်တယ်မိမကအဲ့ဒါကိုမစားနဲ့မကြိုင်နဲ့ဆိုပြီးတော့မှအပိုပြောတဲ့အခါမှာစာတန်ကတည်သွားပြီဟာမိမကဘုရားသခင်ပေးထားတဲ့နော်ညွန်ကြားချက်တွေကို तू သိချာမသိဘူးဆိုတော့ तू မသိတဲ့အရာကိုစာတန်သိတဲ့အခါမှာလက်စားလိုက်တဲ့အခါမှာနော်စာတန်မွေရဲ့ရှာကဒီလိုမျိုးရှာနှခွရှိတယ်နော်ပထမမှာတော့ဟာဟုတ်တယ်ဘုရားသခင်မစားနဲ့ဆိုရဲဒီမစားရဘူးဆိုတာပြောထားတယ်ဟုတ်တယ်တကယ်လားဆိုပြီးတော့မှနော်မီးခွန်းထုတ်တယ်ရှုပ်ထွေးအောင်မီးခွန်းထုတ်ပြီးတော့မှနောက်ဆုံးမှာဟာမဟုတ်ဘူးနော်ဘုရားသခင်အဲ့ဒါမင်းတို့ကိုသူနဲ့မတူအောင်မင်းတို့ဒီအသီးကိုစားရင်ဘုရားကဲ့သို့ဖြစ်မယ်မျက်စိတွေပွင့်လင်းလာမယ်ဆိုတော့ကိုဘုရားသိတဲ့အတွက်ကြောင့်နော်မစားခိုင်းနဲ့အဲ့ကြောင့်မလို့ဒီအသီးကိုစားရင်မင်းတို့လုံးဝမတည်ဘူးအေကံအမှန်မတည်ရဘူးဆိုပြီးမှဘုရားသခင်နဲ့စန့်ကျင်ဘက်ကိုလုံးဝစန့်ကျင်ဘက်ကိုသူပြောတယ်ဘယ်လိုပြောလဲဆိုတော့နော်အခန်းငယ်3ကပောက်ချန်ခန်းကြီး3အပိုင်ငယ်4ထဲမှာမွေကလည်းတင်တို့ဒီအေကံအမှန်တည်ရမည်မဟုတ်ဘုရားသခင်ကဘယ်လိုပြောထားလဲအေကံအမှန်တည်ရမည်ဆိုရတဲ့ကိုဘုရားသခင်ကပြောထားတာကိုမွေကပြောင်းပြန်စာတန်ကပြောင်းပြန်ပြောတယ်အဲကြောင့်လို့စာတန်နဲ့ဘုရားသခင်ကလုံးဝမတက်ဆိုင်ဘူးဒီစာတန်ကဘုရားရဲ့နေရာကိုလူချင်တယ်ဒါပေမဲ့ဘယ်တော့မှတက်နိုင်မှာမဟုတ်ဘူးဒီစာတန်ကဘုရားသခင်ဖန်ဆင်းထားတဲ့ဖန်ဆင်းခံရတော့သူဖြစ်တယ်ဖန်ဆင်းခံရတဲ့သူကကိုယ်ဖန်ဆင်းတဲ့သူကိုတွားပြီးတော့မှနော်ငါဖန်ဆင်းရင်ဖြစ်ချင်တယ်ဆိုတော့လုပ်လို့မရဘူးကျမတို့အခုနော်ရှွန်းနဲ့ငေတော့ဆိုရှွန်းနဲ့နွားရုပ်တို့ဘာလို့လုပ်တယ်အဲ့ဒီရှွန်းကဟာမတည့်ပြီးမှဟာငါဖန်ဆင်းတဲ့သူဖြစ်ချင်တယ်ဆိုပြီးမှသူတို့ပြောဖို့မရှိဘူးမပြောနိုင်ဘူးနော်အဲ့လိုပဲကျမတက်တာမှလည်းကျမတို့ဘုရားသခင်ကိုတွားပြီးတော့မှတိုက်ခိုက်လို့မရဘူးဘုရားသခင်ကိုကြော်လွန်လို့မရဘူးဒါပေမဲ့စာတန်ကကြော်လွန်ခြင်းတဲ့အတွက်ကြောင့်ဒီလိုအရာဖြစ်သွားတာဖြစ်တယ်အဲ့လိုနဲ့ကျမတို့အေဝါကဘုနော်အပြစ်ထဲကိုရောက်ရှိလာတယ်အပြစ်ထဲကိုရောက်ရှိလာတဲ့အခါမှာဘုရားသခင်ကသူတို့ကိုမေးတော့တယ်နော်သူတို့အပြစ်ရှိသွားတဲ့အတွက်ကြောင့်သူတို့ကိုသူတို့ဘာမှမဝတ်ထားမှသူတို့တိလာပြီးမှရှက်သွားတယ်ရှက်တက်လာတယ်ရှက်တက်ပြီးမှဟာနော်ကိုတုံးလုံးဖြစ်နေမှသူတို့တိပြီးတော့မှဘုရားသခင်နဲ့စကားပြောဖို့တော့မှသူတို့မရဲတော့ဘူးခန်းငယ်နော်ရှစ်ထဲမှာသူတို့နေအေးတော့ချင်းဆိုတော့နေခင်းပေါ့နော်နေခင်းဘိုင်းမှာသူတို့အမြဲတမ်းဘုရားနဲ့စကားပြောတယ်ပေါ့နော်စကားပြောတဲ့မှာတနေ့တော့ချင်းမှာဒီအပြစ်ကိုလုံမိတဲ့အခါမှာဘုရားသခင်ကသူတို့ခေါ်တဲ့အခါမှာသူတို့ဘုရားသခင်မကြည်ရတော့ဘူးဘာကြောင့်ဘုရားသခင်ကတန့်ရှင်းမြင့်မြတ်လွန်းတဲ့အတွက်ကြောင့်ဘုရားသခင်တန့်ရှင်းခြင်းနဲ့သူတို့အပြစ်နဲ့မတက်ဆိုင်တော့တဲ့အတွက်ကြောင့်ဘုရားသခင်ကတော့သူတို့မရင်ဆိုင်ရတော့ဘူးအပြစ်မရှိခင်မှာတော့နော်ရှက်ကြောက်ခြင်းလည်းမရှိဘူးဘုရားသခင်သူတို့ဓာတ်ရိုက်ပြောစကားပြောခွင့်ပြောရဲတယ်ပေါ့နော်ဘုရားသခင်ကလည်းပြောရတော့ခွင့်ကိုပေးတယ်ဒါပေမဲ့အပြစ်ရှိသွားတဲ့အခါမှာသူတို့ကိုသူတို့သိသွားတယ်ဟာငါတို့မှာအပြစ်ရှိသွားပြီနော်မစားနဲ့ဆိုတဲ့တီးကိုငါတို့စားမိပြီဘုရားရဲ့ပြည့်ညတ်တော်ငါတို့ချိုးဖောက်ပြီဆိုတဲ့ຢာကိုသိလာတဲ့အခါမှာဘုရားရဲ့တန့်ရှင်းခြင်းမြင့်မြတ်ခြင်းနဲ့သူတို့နဲ့မသက်ဆိုင်တော့ဘူးနော်သူတို့နဲ့ဆက်ဆိုင်ခွင့်မရှိတော့အောင်ကိုသူတို့မှာရှက်ကြောက်ခြင်းနဲ့ပြည့်နေလာတယ်ပြည့်နေပြီးတော့မှဘုရားသခင်ကသူတို့ကိုတယောက်ချင်းစီမေးတယ်အာရန်ကိုယင်မေးတယ်နော်အာရန်က
အေးဝါကိုအပြစ်တင်တယ်နော်ကိုအပြစ်ကိုမူဝင်ချပဲနဲ့အေးဝါကိုအပြစ်တင်တယ်အေးဝါကလည်းနော်ဒီမွေကိုအပြစ်တင်တယ်တရားနဲ့တရားအပြစ်တင်တဲ့အတွက်ကြောင့်နော်ဒီအပြစ်ထဲကိုကြားတဲ့အတွက်ကြောင့်သူတို့မှာကဲတင်ခြင်းဆိုတာမရှိတော့ဘူးဖရာသခင်ကလူတွေကိုနော်ကိုယ်ပိုင်ရွေးချယ်ခွင့် free will လို့ခေါ်တဲ့လွတ်လပ်သောဆုံးဖြတ်ချက်ကိုကျွန်တော်လူသားတွေကိုပေးထားတာဖြစ်တယ်နော်ကျွန်တော်တို့ကဘုရားသခင်ကျွန်တော်တို့လူသားတွေကိုဖန်ဆင်းတဲ့အခါမှာစိတ်ရုပ်ကဲ့သို့ဖန်ဆင်းတာမဟုတ်ဘူးကိုယ်ပိုင်နော်လွတ်လပ်သောဆုံးဖြတ်ချက်ကိုကျွန်တော်တို့ဘုရားသခင်ပေးထားအဲဒါကြောင့်မလို့ကဲတင်ခြင်းရတယ်မရဘူးဆိုတာကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ပေါ်မှာမူတည်တယ်ဘုရားသခင်ကကဲတင်ခြင်းကိုလူတိုင်းနော်ယုံကြည်သောသူတိုင်းအတွက်ဘုရားသခင်ပေးပြီးသားဒါပေမဲ့ကိုယ့်ရဲ့ဘုရားသခင်ပေးထားတဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုကောင်းမွန်စွာအသုံးမပြုတတ်ဘူးဆိုရင်နော်ဘုရားသခင်ဘယ်လောက်ပဲပေးပြီးသားကျွန်တော်တို့မှာကဲတင်ခြင်းဆိုတာမရှိဘူးဒါပေမဲ့အဲ့ဒါကတော့နော်ယုံကြည်ပြီးသောသူအတွက်အဲ့ဒါကလာမယ့်ပိုင်းမှာဒါပေမဲ့အခုဒီအစအပိုင်းကိုကျွန်တော်တို့လေ့လာတဲ့အခါမှာလူသားအလုံးကကဲတင်ခြင်းဆိုတာမရှိတော့ဘူးနော်ဘုရားသခင်ပေးထားတဲ့ free will လို့ခေါ်တဲ့လွတ်လပ်စွာဆုံးဖြတ်ချက်ဘုရားသခင်အတီးမစားနဲ့ဆိုတဲ့ဒီကိုမစားရဘူးမစားဘူးဆိုငါတို့အသက်ရှင်မယ်စားတယ်ဆိုရင်သိမယ်ဆိုရအောင်ဘုရားသခင်တို့ကိုလွတ်လပ်သောဆုံးဖြတ်ချက်ပေးထားတယ်နော်အဲ့ဒီဆုံးဖြတ်ချက်ကိုသူတို့ကကောင်းမွန်စွာအသုံးမပြုဘဲနဲ့ဘုရားစကားကိုနားမထောင်တဲ့နော်နားမထောင်ချင်းဆုံးဖြတ်ချက်ကိုသူတို့ရွေးချယ်လိုက်တဲ့အခါမှာအပြစ်ထဲကိုရောက်ရှိသွားတဲ့ကြောင့်လူသားအလုံးကနော်အပြစ်ထဲကိုရောက်ရှိပြီးတော့မှတည်ရတာဖြစ်တယ်ဘုရားသခင်ကမွေကိုတိရစ္ဆာန်တွေထဲမှာအကျင့်ချင်းခံရဆုံးတိရစ္ဆာန်တွေလွတ်မြောက်နော်တနေ့တော့တစ်ချိန်မှာတယောက်နဲ့တယောက်လွတ်မြောက်ပြီးတော့မှလူတွေနဲ့ပေါင်းသင်းဆက်ဆံခွင့်ရှိတော်ညာလဲမွေကဘယ်တော့မှလူတွေနဲ့ပေါင်းသင်းဆက်ဆံခွင့်ရှိမှာမဟုတ်ဘူးသူရဲ့ယင်နဲ့သူကသွားရမယ်မြေမုတ်ကိုစားရမယ်ဒါအပြင်ဘုရားသခင်ကသူဖန်ဆင်းထားတဲ့လူတွေကိုနော်ငရဲကိုမသွားစေချင်ဘူးသူဖန်ဆင်းထားတဲ့သူတွေကိုသူလက်လွတ်မဆုံးရှုံးနိုင်တဲ့အတွက်ကြောင့်အဲ့ဒီသူနော်လူသားတွေအပြစ်လုပ်တဲ့နေ့ကစပြီးတော့မှကယ်တင်ရှင်ကိုတင်တဲ့ကျွန်တော်အတွက်ပေးသွားတာဖြစ်တယ်နော်ကျမတို့အနေနဲ့ဆိုရင်ကျမတို့ဘာသာဆိုရင်ကျမတို့မှာလုံးဝကယ်တင်နိုင်ခွင့်မရှိဘူးဒါပေမဲ့ဘုရားသခင်ကဟောနော်ကျမတို့လူသားတွေမကယ်တင်နိုင်ဘူးဆိုတာသိတဲ့အတွက်ကြောင့်သူ့ရဲ့ကယ်တင်ခြင်းလမ်းကိုကျမတို့ကိုပြတယ်အဲကျွန်တော်ကဘာဦးကျန်ခန်းကြီး3ပိုက်ငယ်15ကပထမဆုံးတော့ဘုရားသခင်ဧဝံဂေလိတရားကကဘာဦးကျန်ခန်းကြီး3ပိုက်ငယ်15မှာကျွန်တော်တွေ့ရတာဖြစ်တယ်နော်ဓမ္မတိကျမ်းရောက်မှဧဝံဂေလိဆိုတာရှိတာမဟုတ်ဘူးလူသားတွေပထမဆုံးအပြစ်ထဲကိုကြာရောက်ကတဲ့ကဘုရားသခင်ကကယ်တင်ရှင်တင်တဲ့ကျွန်တော်ကိုကယ်တင်ဖို့ရတော့ကယ်တင်ရှင်ကိုပေးတာဖြစ်တယ်အဲ့ဒီကယ်တင်ရှင်ကိုယုံကြည်တယ်ဆိုရင်နော်တေတော်ညာလည်းပဲထာဝရဘုရားသခင်နဲ့ပြန်လည်ပြီးမှတွေ့ရတော့အခွင့်ရှိမယ်ဆိုတော့ဘုရားသခင်အခွင့်ကိုပေးတာဖြစ်တယ်သူ့ရဲ့ကောင်းမြတ်ခြင်းသူ့ရဲ့တနာခြင်းကယုဏတွေကိုတင်တဲ့ကျွန်တော်ပေါ်မှာတက်ရောက်စေတာဖြစ်တယ်ဘယ်လိုပြောတယ်လဲဆိုတော့ချမ်းစာကအခန်းကြီးကပောက်ကျန်ခန်းကြီး3ပိုက်ငယ်15ထဲမှာတင်းနဲ့မိန်းမကို၎င်းတင်းအမျိုးနယ်နဲ့မိန်းမအမျိုးနယ်ကို၎င်းငါတီရညှို့ဖွဲ့စေမည်သူတီတင်းကောင်းကိုကြိတ်လိမ့်မည်တင်းတီသွေးဖနှောက်ကိုကြိတ်လိမ့်မည်လို့မိန့်တော်မူစာတန်ကိုပေါ့နော်စာတန်ဆိုတာမွေကိုဘုရားသခင်အချိန်ဆိုတာဖြစ်တယ်မွေဆိုတာကစာတန်ကိုဆိုလိုတာဖြစ်တယ်စာတန်ကနော်ဘုရားသခင်ကမိန်းမအမျိုးနွယ်လို့ပြောတယ်မိန်းမအမျိုးနွယ်ကဘာတူလဲဆိုတော့ယေရှုဖြစ်တယ်မိန်းမအမျိုးနွယ်နဲ့သူနဲ့ရန်ညှို့ဖွဲ့ပြီးတော့မှဒီမိန်းမအမျိုးနွယ်ကစာတန်ရဲ့ခေါင်းကိုကြိတ်မယ်ဒါမဲ့စာတန်ကမိန်းမအမျိုးနွယ်ခြေဖနှောက်နော်ခြေဖနှောက်ခြေဘဝနော်ဖနှောက်နော်ဖနှောက်ခြေဖနှောက်ကိုဒီလိုပဲကြိတ်နိုင်ခြေဖနှောက်ကြိတ်တယ်ဆိုတာအဲ့လောက်ရှိမဟုတ်ဘူးခံတော့ခံရတယ်မဲ့အဲ့လောက်ထိမဟုတ်ဒါမဲ့ခေါင်းကိုကြိတ်တယ်ဆိုတာကတေတာဆုံးရှုံးတာနော်ရှုံးတာဖြစ်တယ်ဆိုတော့ဒီမိန်းမရဲ့အမျိုးနယ်ဖြစ်တဲ့ယေရှုကဒီစာတန်ကိုအောင်နိုင်ခြင်းရမယ်ဆိုတာကတေခြင်းကနေပြီးတော့မှနော်အောင်နိုင်ခြင်းဒီတေခြင်းကိုအောင်နိုင်ခြင်းကိုဘုရားသခင်ဆိုလိုတာဖြစ်တယ်ဆိုတော့ဒီတေခြင်းကိုအောင်နိုင်တော့သူကနော်ဒီတေခြင်းကိုမအောင်နိုင်တဲ့စာတန်ကိုအောင်နိုင်ပြီးတော့မှလူသားအလုံးကိုကယ်တင်နိုင်ရတော့ခွင့်ရသွားမယ်ဆိုတဲ့အရာကိုဘုရားသခင်ပြောထားတာဖြစ်တယ်ဆိုတော့ဒီဗျာဒိတ်ချမ်းကအဲ့ဒီအချိန်တော့ကြောက်တော့မပြည့်စုံသေးဘူးဘယ်အချိန်မှပြည့်စုံလဲဆိုတော့နှစ်ပေါင်းများစွာကြာတဲ့အခါမှာကျွန်တော်ပြည့်စုံသွားတာဖြစ်တယ်အဲ့ဒီနှစ်ပေါင်းများစွာကကျမတို့အတွက်ဆိုရင်လွန်ခဲ့သောနှစ်ပေါင်း2000ကျော်ကယေရှုဖခင်ကတင်တဲ့ကျွန်တော်အတွက်တင်းရဲ့အပြစ်ကြောင့်ကျွန်ုပ်ရဲ့အပြစ်ကြောင့်လောကကိုဆင်းလာပြီးတော့မှနော်တင်းရဲ့အပြစ်အားလုံးကိုသူ့အပေါ်မှာတင်ကျွန်ုပ်ရဲ့အပြစ်လူသားအားလုံးရဲ့အပြစ်တွေကိုသူ့အပေါ်မှာတင်ပြီးတော့မှအပြစ်မရှိတော့သူကအပြစ်ရှိလာပြီးတော့မှကားတိုင်းပေါ်မှာတင်တဲ့ကျွန်တော်ရဲ့အပြစ်တော့ကြောင့်တေခံပြီးတော့မှအသွေးကိုသွန်းရတယ်ကျမ်းစာထဲမှာအသွေးသွန်းလောင်းခြင်းမရှိဘူးဆိုရင်အပြစ်လွတ်ခြင်းမရှိဘူးအဲ့လိုပဲယေရှုဖခင်သူ့ရဲ့နော်ပင်ပန်းစွာသူ့တမရဲ့လောင်ပြောင်ခြင်းကျိတ်နေခြင်းန
နော်သူတပားရဲ့ကဲ့ရဲ့ချင်းမျိုးစုံဘသူကြောင့်လဲတင်းနဲ့ကျွန်ုပ်ကြောင့်အပြစ်သားဖြစ်တဲ့တင်းနဲ့ကျွန်ုပ်ကြောင့်သူကဒီရတို့ခံရတာဖြစ်တယ်လောကလူသားတွေအပြစ်ကြောင့်ဒီရတို့ခံပြီးတော့မှဒါမဲ့သူတလုံးမှနော်ညီးသွားခြင်းမရှိဘူးညီးသွားတဲ့မရှိတဲ့ပြင်ကားတိုင်းမှာသူအသေးခံတယ်နော်အသေးခံတယ်အသွေးသွင်းတယ်တေးပြီးတော့မှဆက်လက်ပြီးတော့မှတည်သွားတာမဟုတ်ဘူး3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်အဲကြောင့်မလို့တေချင်းမျက်စုမှန်ကိုအောင်နိုင်သောဖရားဖြစ်တယ်အဲ့ဒါကစာတန်ရဲ့ခေါင်းကိုကြိတ်နေခြင်းကိုဆိုလိုတာဖြစ်တယ်တေချင်းဆိုတာစာတန်လေနော်စာတန်ကကျမတို့အားလုံးကိုတေချင်းကိုပို့ဆောင်တာဒီတေချင်းကထာဝရအပင်းငယ်အပင်ငယ်ရဲ့ထဲမှာထာဝရခံစားခြင်းအဲ့ဒါကတေချင်းဖြစ်တယ်အဲ့ဒီတေချင်းကိုယေရှုဖရားကနော်အောင်နိုင်ပြီးတော့မှကြိတ်နိုင်ပြီးတော့မှစာတန်ရဲ့ခေါင်းကြိတ်နိုင်ပြီးတော့မှအောင်နိုင်ပြီးတော့မှကျွန်တော်တို့ကိုကယ်တင်နိုင်တာဖြစ်တယ်သူ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ပြီးတဲ့အခါမှာကောင်းကင်ပေါ်ကိုပြန်ဆန်သက်သွားပြီးတော့မှတင်းနဲ့ကျွန်တော်သူ့ကိုယုံကြည်သောသူတိုင်းနေဖို့ရန်အတွက်နေရာကိုပြင်ဆင်နေတာဖြစ်တယ်။အဲ့ဒီဗျာဒိတ်ကိုဘုရားသခင်ကအဲ့ဒီကတဲ့ကလူသားတွေအပြစ်ကြောက်တဲ့လူသားတွေမှာမျောလင့်ချက်နော်ကဲတင်ချင်းရဖို့မျောလင့်ချက်ကုံဆုံးသွားတဲ့အချိန်ရောက်ရှိကတဲ့ကိုကဘုရားသခင်ကဒီမျောလင့်ခြင်းကိုကျမတို့ကိုပေးတယ်ဘယ်လောက်ထိကောင်းမြတ်တဲ့ဘုရားလဲနော်ဒီလောက်ကောင်းမြတ်တဲ့ဘုရားကျမတို့ဘယ်မှာမှရှာလို့မရနိုင်ဘူးဘယ်ထဲမှာပဲရှာလို့မရနိုင်လဲဆိုတော့ကျမ်းစာထဲမှာပဲဖြစ်သူရဲ့နှုတ်ကပတ်တော်အဖြစ်နဲ့ကျွန်တော်တို့ဒီအရာကိုသိနိုင်တာဖြစ်တယ်ဟုတ်ပြီနော်ဆိုတော့လောကမှာလူသားအားလုံးအပြစ်ကိုကြာတော်냐လဲပဲဒီအပြစ်ကနေလွတ်မြောက်နိုင်ဖို့ကယ်တင်ရှင်တပါးရှိတယ်ဆိုတာကိုဘုရားသခင်ကကျွန်တော်တို့ကိုမျှော်လင့်ခြင်းပေးတယ်နော်အာရန်နဲ့အေဝါလည်းဒီမျှော်လင့်ခြင်းကိုယုံကြည်တယ်ဆိုရင်သူတို့အသက်တာမှာလည်းအပြစ်ထဲကိုရောက်ရှိတော်냐လဲပဲနော်အပြစ်ကနေပြီးတော့မှဝင်ချသူတို့အပြစ်ကိုဝင်ချပြီးတော့မှဒီကဲတင်ရှင်ကိုယုံကြည်တယ်လက်ခံတယ်အသက်သခင်ကဲတင်မှရှင်ပြီးယုံကြည်တယ်ဆိုရင်သူတို့မှလည်းသူတို့တတ်တာမှလည်းဒီကဲတင်ခြင်းကိုရရှိမှာဖြစ်တယ်ဆိုတော့ဒီကဲတင်ခြင်းကဓမ္မတစ်ကျမ်းထဲမှာရှိတဲ့တင်းနဲ့ကျွန်တော်အတွက်ပဲမဟုတ်ဘူးဓမ္မဟောင်းထဲမှာရှိတဲ့လူတွေအတွက်လည်းကဲတင်ခြင်းဖြစ်တယ်နော်ဆိုတော့မိမကိုကြတော့ဘုရားသခင်ကကိုဝင်ဆောင်ခြင်းအဲကြောင့်မလို့မိမတွေကကိုဝင်ဆောင်ခြင်းဝေဒနာနော်ဘုရားသခင်ရဲ့ချိန်ချင်းဖြစ်တယ်ယောက်ျားတွေကကြတော့ခေါင်းကနေပြီးတော့မှခြေစွန်းတိုင်အောင်ချွေးချက်စွာမိသားစုကိုလှုပ်ချွေးရမယ်အလုပ်လုပ်ရမယ်ဆိုပြီးတော့မှတန်ချတယ်နော်ပြီးတော့နောက်ဆုံးချက်မှာမြေမုတ်ကလာတဲ့အတွက်ကြောင့်မြေမုတ်ကိုပြင်သွားရမယ်အပြစ်ကြောင့်လူသားအလုံးငရဲကိုသွားရမယ်တိုးတော်ရတယ်ပဲဒီငရဲကနေဒီအပြစ်ကနေပြီးတော့မှကယ်လွတ်နိုင်တဲ့ကယ်တင်ရှင်တစ်ပါးရှိတယ်သူ့ကိုဆေးလို့မယ်ဆိုပြီးတော့ဘုရားသခင်ကကျမတို့ကိုကပ္ပဦးကျန်ခန်းကြီး3ပိုက်ငယ်15ကတဲ့ကလူသားတွေအပြစ်ခဲကိုရောက်ရှိကတဲ့ကဘုရားသခင်ဒီကယ်တင်ရှင်ကိုပေးတာဖြစ်တယ်ဒီကယ်တင်ရှင်တင်းတဲ့တမလက်မခံသေးဘူးဆိုရင်လက်ခံပါတင်းတဲ့ကျွန်ုပ်ကနော်ကိုအရာဆိုရင်အလုံးကငရဲကိုတွားရမှာဖြစ်တယ်မတွားခြင်းနဲ့တွားရမှာဖြစ်တယ်ကျမတို့တည်သွားလို့ဘာမှမသိတော့မှမဟုတ်ဘူးမိတ်ဆွေတင်းမှာဘုရားသခင်ပေးထားတဲ့ဘုရားရဲ့ပုံတန်ဖြစ်တဲ့ထာဝရဝိညာဉ်ရှိတယ်ဒီထာဝရဝိညာဉ်ကနလန်းပဲရှိတယ်တွားရမယ်လမ်းနလန်းကောင်းကင်တဲ့ငရဲနော်ကျမတို့အပြစ်ကြောင့်လူသားအလုံးငရဲကိုတွားရမယ်တိုးတော်냐လည်းပဲဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ရှင်ဘုရားသခင်တနာချင်းပြုနာအဖြစ်ကျမတို့ပေးတဲ့ဒီကယ်တင်ရှင်ကိုနော်လက်ခံယုံကြည်ပြီးတော့မှကိုယ့်ရဲ့အပြစ်ကိုသိပြီးတော့မှဒီကယ်တင်ရှင်ကိုလက်ခံမယ်ဆိုရင်နော်ဒီကယ်တင်ရှင်ကကျမတို့တွားရမယ်လမ်းကနေပြီးတော့ကျမတို့အပြစ်တွေကိုစေးကြောယေရှုရဲ့သွေးတော်သူ့ရဲ့သွေးတော်ယေရှုသွေးတော်ဖြင့်စေးကြောပေးပြီးတော့မှကျွန်ုပ်တို့ရဲ့နော်အပြစ်မရှိတော့ဘဲနဲ့ကောင်းကင်နိုင်ငံမှာဘုရားသခင်နဲ့ပြန်လည်ပြီးတော့မိသားရဖွဲ့နိုင်ရတော့အခွင့်ရမှာဖြစ်တယ်အဲကြောင့်မလို့ဒီကယ်တင်ရှင်ကိုတည်တတ်တာမှာမလက်မခံသေးဘူးမယုံကြည်သေးဘူးမသိသေးဘူးဆိုရင်ယနေ့ပဲလက်ခံပါမနောက်ကြခင်မှာမိတ်ဆွေယနေ့ကကယ်တင်ရနေ့ဖြစ်တယ်အဲ့ဒီကယ်တင်ရှင်ကသခင်ယေရှုပဲဖြစ်တယ်သခင်ယေရှုကဘုရားသခင်ရဲ့သားတော်ဖြစ်တယ်အပြစ်မရှိဘူးနော်တိုးတော်냐လည်းပဲတင်တဲ့ကျွန်တော်အပြစ်တွေကိုသူ့ဘောမှာယူတင်ဝတ်ဆောင်ပြီးတော့မှအသေးခံတယ်3ရက်မြောက်တောင်းနေ့မှာရှင်ပြန်ထမြောက်တယ်ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းတင်တဲ့ကျွန်တော်လည်းတနေ့တော့ရှင်မှာရှင်ပြန်ထမြောက်ရမှာဖြစ်တယ်နော်ပြီးတော့မှကောင်းကင်နိုင်ငံမှာအခုတင်တဲ့ကျွန်တော်တို့နေဖို့ရန်အတွက်ဘုရားသခင်ရဲ့လက်ရာတော်ဖက်မှာသူထိုင်ပြီးတော့မှကျွန်တော်တို့အတွက်ဆူတောင်းပေးနေတာလည်းဖြစ်ပါတယ်အဲ့ဒီသခင်ကိုတင်းအတ္တမှာယနေ့လက်မခံသေးဘူးဆိုရင်မိတ်ဆွေနော်စိတ်တော့မကောင်းပါဘူးဒါပေမဲ့တင်းအတ္တကငရဲကိုတွားရမှာဖြစ်တယ်ကျမအနေနဲ့ဒီမှာရှိတော်လူအရောက်စီတိုင်းငရဲကိုမတွားစေချင်ဘူးနော်ဒီငရဲကလွတ်မြောက်နေတဲ့ကယ်တင်ရှင်ကိုကျမသိပြီးပြီဖြစ်တဲ့အတွက်ကြောင့်ဒီကယ်တင်ရှင်ကိုလူတိုင်းကိုသိစေချင်တယ်ဒီကယ်တင်ရှင်ကကျွန်တော်တို့အပြစ်ကိုနော်စေကြောပေးနိုင်တဲ့သူကျွန်တော်တို့အပြစ်အားလုံးကိုဖယ်ရှားပေးနိုင်တော့သူတယောက်တည်းရှိတယ်ဘ
ပြီးတော့အဲ့ကဲတင်ရှင်ပေးထားတဲ့ကဲတင်ချင်းကလည်းအလကားဖြစ်တယ်မိတ်ဆွေလောကမှာအလကားဆိုတာတစ်ခုမှမရှိပါဘူးလေတောင်မှပတ်စံပေးပြီးရှူရပါတယ်ကျမ်းမာလို့တာနော်လေရဲ့တန်ဖိုးကိုကျွန်တော်တို့မသိတာအခုချိန်မှာမြန်မာနိုင်ငံမှာဆိုကိုဗစ်နဲ့နော်တည်ဆုံးသွားတဲ့သူတွေအများကြီးရှိတယ်စိတ်မကောင်းစရာပဲနော်အဲ့ဒါလေဘာကြောင့်လဲအောက်ဆီဂျင်လိုအပ်တဲ့အတွက်ကြောင့်အောက်ဆီဂျင်မရှိတော့တဲ့ကြောင့်ကျမတို့လူသားတွေအသက်ဆုံးရှုံးရတယ်အဲ့ဒါကြောင့်လေတောင်မှအလကားမရဘူးဒီအလကားမရလောကမှာအလကားရနိုင်လေဆိုတာအရာဆိုတော့တစ်ခုမှကိုမရှိပါဘူးဒါပေမဲ့တစ်ခုတော့ရှိတယ်အဲ့ဒါကကယ်တင်ခြင်းဖြစ်တယ်ယေရှုဖခင်သခင်စီကနေလာတဲ့ကယ်တင်ခြင်းကအလကားဖြစ်တယ်မိတ်ဆွေဒီအရာကိုတင်းတတမှာလက်ခံမယ်ဆိုရင်ယုံကြည်မယ်ဆိုရင်လောကမှာနော်ဒုက္ခဆင်းရဲနေခံနေရတော့လေတနေ့တော့တစ်ချိန်မှာဖခင်သခင်နဲ့ထာဝရသူနဲ့အတူပြည့်စုံစွာအိုခြင်းနာခြင်းသေခြင်းစားခြင်းနော်မကောင်းသောအရာတစ်ခုနဲ့မှနော်ကင်းမရှိတော့နေရမှာရောက်ရှိပြီးသူနဲ့သူထာဝရအသက်ရှင်ရမှာဖြစ်တယ်မိတ်ဆွေဒီအရာကိုနော်တည့်ရတာနဲ့လက်လွတ်ဆုံးရှုံးနေဆိုတာကတင်ကနော်မစင်စားတတ်လို့တင်ကနော်ကောင်းတဲ့အရာကိုမလိုချင်လို့ပဲဖြစ်ရင်ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီအရာကိုလက်မလွတ်ပါနဲ့ဒီအရာကဘုရားသခင်ပေးထားကယ်တင်ခြင်းဖြစ်တယ်ဒီကယ်တင်ခြင်းကိုလက်ဝယ်ထားပါနော်ကျမတို့လောကမှာအသက်ရှင်နေတဲ့အချိန်မှာအခက်အခဲပေါင်းစုံနဲ့တွေ့တော်ညာပဲကယ်တင်ရှင်ရှိပြီဆိုရင်တင်းရဲ့အသက်တာကဘယ်လောက်ပဲခက်ခဲနေပြီဘယ်လောက်ပဲနာမကျန်းနေပြီဖြစ်စေတနေ့တော့တစ်ချိန်မှာအိုချင်းနာချင်းတေချင်းမရှိတဲ့ဖရာသခင်ရဲ့နေရာမှာတင်းနေကျွန်တော်ဖရာသခင်နဲ့အတူထာဝရနေပြီးတော့မှဖရာသခင်ကိုနော်အမြဲတမ်းကိုးကွယ်ရတော့နေရာကိုအကောင်းဆုံးသောအကောင်းတကတဲ့ကောင်းကင်နိုင်ငံမှာကျွန်တော်သူနဲ့အတူထာဝရစံစားရမှာဖြစ်တယ်ဒါပေမဲ့သူ့ကိုမယုံကြည်ဘူးဆိုရင်တော့လောကမှာခက်ခဲယုံတယ်မကဘူးငရဲသွားပြီးတော့မှထာဝရခံစားရအောင်မှာအဲ့ဒါကိုတင်းနော်ကျွန်မအနေနဲ့မြောက်စေခြင်းဘူးနော်လူသားအလုံးကိုဘုရားသခင်အလကားပေးထားတဲ့ကယ်တင်ခြင်းယေရှုကတင်းနဲ့ကျွန်တော်တို့ခံပြီးသွားပြီယေရှုကတင်းနဲ့ကျွန်တော်နော်ခံရမယ့်ဖြစ်တဲ့နေအလုံးသူခံပေးပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ယေရှုအပြင်ကယ်တင်ခြင်းကိုရရှိနိုင်တာဖြစ်တယ်ဒီယေရှုကိုယုံကြည်ဖို့ပတ်စံပေးစရာမလိုပါဘူးနော်ယောမအခန်းကြီးထဲမှာဒီကယ်တင်ခြင်းကိုကျွန်တော်တို့နော်ရရှိဖို့ရန်အတွက်ယောမထဲမှာရှင်ဘောလို့ကကျွန်တော်တို့ကိုရှင်းရှင်းလင်းလင်းပြောထားတယ်ဘယ်လိုပြောထားတယ်လဲဆိုတော့နော်ကျွန်တော်တို့ဖတ်ရအောင်နော်သခင်ယေရှုကိုနှုတ်ဖြင့်ဝင်ခံ၍နော်ဇက်နဲ့နှုတ်ဖြင့်ဝင်ခံပြီးတော့မှစိတ်နှလုံးနဲ့တကယ်စိတ်နှလုံးအရင်နဲ့သူ့ကိုယုံကြည်မယ်ဆိုရင်ကယ်တင်ခြင်းဆိုတာရှိပါတယ်ယေရှုကဒီနေ့ကျွန်တော်အဖြစ်တောင်ကားထဲမှာအသေးခံတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ကျွန်တော်တို့အပြစ်အလုံးကိုစေးကြောပေးတယ်ဆိုရကိုယုံကြည်ပြီးတော့မှသူတပါးတာလင်နော်ဒီအပြစ်ကြောင့်ကျွန်တော်တို့ကငရဲကိုသွားရမှာဖြစ်တယ်ဆိုတော့ဒီအပြစ်မရှိဘူးဆိုရင်ကျွန်တော်တို့ငရဲသွားဆရာမလိုဘူးဒါပေမဲ့နော်ဒီအပြစ်ကြောင့်ငရဲသွားတဲ့အတွက်ကြောင့်ဒီအပြစ်ကိုဒီအပြစ်ကိုတန့်ရှင်းစေနိုင်တဲ့သူကိုကျွန်တော်ရှာရတော့မယ်အဲ့ဒီလူကယေရှုဖြစ်တယ်ကျွန်တော်ကောင်းကင်နိုင်ငံရောက်ချင်လို့ယေရှုယုံကြည်တာမျိုးမဖြစ်ရပါစေနဲ့အပြစ်ကနေပြီးတော့မှကယ်တင်နိုင်တဲ့သူဘုရားသခင်ရှိတယ်ဆိုတာကိုကျေးဇူးတင်ခြင်းနဲ့ဘုရားသခင်ကိုတကယ်မျှော်လင့်ခြင်းနဲ့ကျွန်တော်တို့နော်ယုံကြည်ရတော့အရာဖြစ်ဖို့ရန်အတွက်ကျွန်တော်ထိုက်တွန်းအားပေးခြင်းနဲ့ယောဟန် sorry ယောမအခန်းကြီးယောမအခန်းကြီးထဲမှာပေါ့နော်ကျွန်တော်တို့ဘုရားသခင်ကနှုတ်နဲ့ဝင်ခံပြီးတော့မှစိတ်နှလုံးကျွမ်းမဲ့နဲ့ယုံကြည်မယ်ဆိုရင်ကယ်တင်ခြင်းကိုရရှိတယ်ဆိုရရာကိုပြောထားတယ်နော်ခဏလေးအဲ့ဒီရာကိုโอเคယောမထဲမှာပြောထားတယ်ဆိုတော့နော်ဒီရာကိုကြည့်ချင်အပြင်ကျမတို့အသက်တာမှာဘုရားသခင်ကိုကျမနှုတ်နဲ့ဝင်ခံရုံပဲနော်ယောမခန်းကြီး6အပိုင်ငယ်23ထဲမှာအပြစ်တရားအခါကတည်ချင်းပေသည်ဘုရားသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အပြင်ထာဝရအသက်ပေသည်ယေရှုခရစ်အပြင်ကျမတို့က
ထာဝရအသက်ကိုရရှိတာဖြစ်တယ်ဆိုတော့ချမ်းသာတော်သူရောက်စီတဲ့အပေါ်မှာဒီကဲတင်ခြင်းရရှိဖို့ရင်တင်ရဲ့သက်တာမှာယနေ့ပဲယေရှုကိုယုံကြည်လက်ခံပါတင်အသက်ရှူနေတဲ့တည်းတင်မှာအချိန်ရှိပါဒါပေမဲ့အဲ့အချိန်လေးကိုငါအချိန်ရှိသေးတယ်ဆိုပြီးတော့မှအချိန်မဆွဲပါနဲ့ရှိတဲ့အချိန်မှာယေရှုဖခင်ကိုစိတ်နှလုံးသွင်းနဲ့ယုံကြည်ပြီးတော့မှနော်သူရဲ့နှုတ်ကပတ်တော်တိုင်းလိုက်လျှောက်ပါတင်သက်တာမှာနော်လောကမှာနေအချိန်မှာကောင်းကြီးရရှိုံတမကလောဖခင်သခင်နဲ့ကောင်းကင်နိုင်ငံမှာထာဝရကောင်းကြီးတွေကိုရရှိမှာဖြစ်တယ်အဲ့ဒီကောင်းကြီးမရခင်ကိုအပြစ်သားဖြစ်တယ်ဆိုတော့သိပြီးတော့မှဖခင်သခင်ကိုယုံကြည်ပါယေရှုခရစ်တော်ကတင်းနဲ့ကျွန်တော်ရဲ့အပြစ်တွေကြောင့်ကဲနော်ကားနေပေါ်မှာတေခံတဲ့သွေးမြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ဆိုတော့ကျွန်ုပ်တို့ရဲ့အပြစ်ကိုကယ်တင်ပြီးတော့ကယ်တင်ရှင်ဖြစ်တယ်ဆိုတော့ယနေ့ပဲယုံကြည်လက်ခံပါဆိုပြီးတော့မှဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ကျမ်းစာတော်သူရောက်စီတိုင်းမှာဖခင်သခင်ကောင်းကြီးပေးပါစေကျမတို့အဆုံးသက်ဆုတောင်းကြပါစို့အိုဖဖျားကိုရှင်ကျေးဇူးတော်ကိုချီးမွမ်းပါ၏ကျွန်တော်တို့ဘောရှင်တော်ကပတ်တော်များကိုလေ့လာသင်ကြားရတော့ခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ကျွန်တော်တို့တသက်မှာဘလောက်ထိအပြစ်နဲ့ပြည့်စုံသောလူသားဖြစ်တယ်ဆိုတာကိုတဖန်ပြန်လည်၍သိစေတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်တော်တို့ကိုကျွန်တော်မကယ်တင်နိုင်မတက်နိုင်ပါဘူးကိုရောကျွန်တော်တို့အထဲ၌ကောင်းတော့ရတစ်ခုမှကိုမရှိပါဘူးကိုရောတို့ဖြစ်၍ကိုရှင်ရဲ့အကူအညီကိုရရှင်ရဲ့တန့်ရှင်းခြင်းကိုကျွန်တော်တို့တတ်တာနဲ့လိုအပ်ပါ၏ယေရှုရဲ့အသေးတော်နဲ့ကျွန်တော်တို့အပြအားလုံးကိုစေကြောပေးတဲ့ကြောင့်ယေရှုတော်ကိုချီးမွမ်းပါကြရောဒီနှုတ်ကပတ်တော်ထဲ၌ဂျာနာတော်သူရောက်စီတဲ့တတ်တာမှာကိုရရှင်ကိုမတိသေးတော့သူရှိခဲ့ရင်ကိုရရှင်သူအတတ်တာ၌ကိုရရှင်အလုံးလုံးတော်မူလေယေရှုတဲ့ဘာသာလင်အသက်ရှင်သောဘုရားသခင်သားလင်ကျွန်တော်တို့ကိုကယ်တင်ခြင်းကိုပေးနိုင်တော်သူဖြစ်တယ်ဆိုတာကိုတပန်သူရဲ့တတ်တာ၌သိမြင်စေတော်မူလေကိုရရှင်တနာချင်းပြုနေမှာသူတို့ပုံမှာတက်ရောက်စေတော်မူပါကျွန်တော်တတ်တာ၌အသက်ရှင်သောအခါမှာကိုရရှင်ဘုန်းတော်ထင်ရှားဖို့အသက်ရှင်ပြီးတော့မှဂျေဇုတင်သက်တော်သူများဖြစ်ဖို့ရန်အတွက်လည်းကိုရရှင်ကျွန်တော်တို့ကိုကူညီလမ်းပြမဆကဲမတနာတော်မူပါကိုရရှင်တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ပေါ်မှာတက်ရောက်စေတော်မူလို့လျက်ကိုင်ရမှာကိုရရှင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မူပါအစီအစဉ်စားလေဆုံးဖြတ်ကျွန်တော်တို့အတူပါရှိတဲ့အတွက်ကြောင့်ဂျေဇုတော်ကိုချီးမွမ်းပါ၏လာမယ့်ပမြမှာလည်းဤကဲ့သို့ကိုရရှင်နှုတ်ကပတ်တော်များလေ့လာတော်ခွင့်ကိုပေးတနာတော်မူပါကျွန်တော်တို့အပြစ်တစ်ခုစင်တော်ကိုခွင့်လို့ပေးတော်မူလျက်အချိန်တိုင်းလုံးစုံတစ်ခုထက်ကိုရရှင်လောက်တော့အနက်တဲ့အခါမှာတပါးတော်တော်တခင်ရှုမိနေမှာပြုလို့ရတဲ့စွာဖြင့်ဆုတောင်းဆက်ကအနံ့ကြပါ၏အာမင်